သာသနာတော်နှစ်2552ခုနှစ်ကောဇာလက်ကရီ1390ပြည့်နှစ်တပေါင်းလာပြီကျော်14ရက်နေ့ညရန်ကုန်တိုင်းစမ်းကြောင်းမြို့နယ်အောင်ချမ်းသာရပ်ွက်သီရိမင်္ဂလာလမ်းကံမြင့်ကျောင်းတိုက်ဓမ္မယုံတွင်ဆင်ခြင်းပါပြုလုပ်အပ်သည့်ရာဟုရဓမ္မသဘင်ခန္ဓာဝေစံကြောင်းမြို့နယ်အမှတ်58ဗဟုလန်းဦးကောင်းနိုင်တော်ခင်ခင်ဝေသားမြတ်ကိုယ်ကိုယ်သမီးတင်စားဆိုးဆံမိသားစုတို့၏အမတဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်တော်စိတ်ဖြစ်စဉ်ကိုလေ့လာခြင်းအကြောင်းတရားဒေသနာတော်ဘုရားမြတ်စွာ၏မဟာကရုဏာကိုအာယုပြုကတိကျဖတ်စွာသောဝန္ဒနာပနာမအာတိဒဂါထာကိုယေစုပူတော်ခြင်းဖြင့်တရားဝဲကိုစားကြရအောင်ယောကပဂောတိဟိပိယပမေယံကာလံကရွန်တော်တိတုကရာနိခေရံကတောလောကဟိတာယနာထောနမောမဟာကရုဏိကတတတ္တာယောနာထောဝိနည်းယများစွာတတ္တဝါဤချမ်းသာစီးပွားလူလာတောင်းတကုန်ပေါင်းခါသဖြင့်နာထမိညာချင်းရှင်တော်မြတ်ဖရာသည်ကမ္ဘာကောတိဟိပိဂရေကဘာအရေးအတွက်သင်္ချာတို့ဖြင့်တော်လဲအပ္ပမိယရေတွေတိုင်းတောင်ဖော်ပြခြင်းငါမစွမ်းနိုင်ပါသောကာလလေးအသင်ခြေသိမ့်နေကွာရှိကြသောကာလပလုံးလောကဤဒယတတလောကဤအကျိုးစီးပွားအလုံးငါအတိတကရဏိဥ္စာသက်ခြင်းလက်အင်္ဂါမေတ္တာကြီးမှသမိတာနှင့်တထာဇဏီဆွေငီဟုကျက်သီထဝဲငါသည်အစုအလုံးခဲ့ရင်တော်မူတော်ကိုကရွန်တော်ဖရာဖြစ်ရန်ဤတန်ကျုံကုတ်အတုတော်မူရသည်ဖြစ်၏ခေရန်လက်ချင်းမျက်လုံးအသက်ဆုံးလည်းနှလုံးစေဝံကုရောဤပင်မင်းင်းသို့ကတောဝဒနာချိန်ပံများစွာရောက်တော်မူခဲ့ရရှာလိမ့်မည်မဟာကရုဏီကတ္တတ္တဝါများယဝေသားကဲ့သို့တနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောသာသနာရတဝိညာများစွာတတ္တဝါဤချမ်းသာစီးပွားလိုလာတောင်းတအကုန်ပေါင်းခါသဖြင့်နာထမြညာထိုးရှင်တော်မြတ်ဖရာအားနမောယုတိပြောင်းပြောမံကိုလျော၍ကရောယုကျိုးရှိခိုးခြင်းသည်အထုဘဝတုစင်စင်မတွေ့ဖြစ်ပါစေတည်းတည်းစိတ်ဖြစ်စဉ်ကိုလေ့လာခြင်းစိတ်ဖြစ်ပုံကိုလေ့လာပြီးခဲ့ကြပြီအာယုံဝတ္ထု ద్వార ကိုအကြောင်းပြုပြီး ద్వార ကနေပြီးအာယုံဝတ္ထုစုံစည်းမှုကိုအကြောင်းပြုပြီးတော့စိတ်တွေဖြစ်လာကြဖြစ်လာတဲ့အခါကျတော့စိတ်တွေဟာဘယ်ပုံဘယ်နည်းဖြစ်တယ်လဲစိတ်ဖြစ်စဉ်ကိုပါဠိလိုဝိထိလို့ခေါ်တယ်စိတ်တဝိထိဝိထိကိုနန်းတော်လည်းအိဗယ်ဖွင့်ဆိုကြတယ်ဝိသီဆိုတဲ့စကားလုံးရဲ့အိဗယ်ကလမ်းလို့အိဗယ်ရအဲ့ဒီလိုလမ်းလို့အိဗယ်ရတဲ့အိဗယ်နဲ့ဖော်ဆောင်ကြည့်မယ်ဆိုလို့ရှိရင်ရှေးဆရာတွေကဘယ်လိုအိဗယ်ဖွင့်ဆိုကြလဲဆိုတော့လမ်းဟာရွာစဉ်မပြတ်အစဉ်အတိုင်းရွာစဉ်အတိုင်းလမ်းမကြီးဟာသွားတယ်လို့ပဲတဲ့စိတ်အစဉ်ကလည်းပဲအဲ့ဒီတိုင်းသွားနေတယ်လို့ဒီလိုအဓိပ္ပာယ်ပြောကြသို့တော်လည်းအဲ့ဒီအဓိပ္ပာယ်ကိုအချို့ဆရာတော်ကြီးများကမနှစ်သက်လို့ဝိထိဆိုတဲ့စကားလုံးရဲ့အဓိပ္ပာယ်ကအစဉ်ဆိုတဲ့အဓိပ္ပာယ်ကိုလည်းဟောတယ်ဖြစ်စဉ်တစ်ခုအစဉ်အတန်းတစ်ခုတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုအင်္ဂလိပ်လိုတော့ serial တစ်ခုပြီးတစ်ခုဖြစ်တာအဲ့ဒါကိုပဲ process လို့လည်းပြန်mental process လို့ခဏရောစိတ်တဝိထိကို mental process စိတ်ဖြစ်စဉ်စိတ်ဖြစ်စဉ်ဆိုတာစိတ်ဟာတစ်ခုပြီးတစ်ခုဖြစ်သွားဖြစ်သွားတဲ့စိတ်တွေကလည်းတစ်ခုနဲ့တစ်ခုတူညီမှုရှိတာမဟုတ်ဘူး
မတူညီတဲ့စိတ်တွေကတစ်ခုနဲ့တစ်ခုအလုံးဟာတူညီကြတာမဟုတ်ဘူးဘာလို့မတူညီတော့ဆိုရင်ဆောင်ရွက်ပုံကိစ္စချင်းမတူဆောင်ရွက်ပုံကိစ္စချင်းတူတဲ့ဇောစိတ်လိုစိတ်မျိုးတောင်မှပဲစွမ်းအားချင်းတစ်ခါကြွားချပြီးတော့သွားတယ်ဒါကြောင့်မို့ဆောင်ရွက်ပုံကိစ္စချင်းလည်းမတူဘူးစွမ်းအားချင်းလည်းမတူတဲ့စိတ်တို့ရဲ့ဖြစ်စဉ်တစ်ခုအဲ့တော့လူဘဝမှာဘုန်းကြီးတို့စိတ်ဖြစ်စဉ်ဆိုတဲ့ဝိသုအကြောင်းကိုရေးတဲ့အခါမှာလူဘဝရဲ့စိတ်ဖြစ်စဉ်နဲ့မကဘူးဘုရားမြတ်ပြေကသူပြေနဲ့နတ်ပြေ6နှစ်ကတော့တိတ်မကွာဘူးမကွာရည်တဲ့ကြောင့်တော့ကာမဝဆရဘုံတွေမှာဖြစ်တဲ့စိတ်အစဉ်ကတိတ်ပြေမကွာဘူးဆိုတော့ဘုရားမြတ်ဘုံတို့ကျတော့ကွာချမ်းမှုရှိသွားတယ်ရူပဝဆရစိတ်အရူပဝဆရာစိတ်တွေရဲ့ဖြစ်စဉ်ထို့နောက်မှာဝိပဿနာခြင်းစဉ်ခြင်းပြီးတော့မဘူလို့ဆိုတဲ့လောကုတ္တရာစိတ်ဖြစ်စဉ်ဒါကြီးကြတော့ချားกว่าမှုရှိသွားအဲ့တော့ရိုးရာဖြစ်စဉ်တစ်ခုအနေနဲ့ပြောမယ်ဆိုရင်လူတွေဘဝနဲ့ပြောကြရအောင်လူဘဝမှာအကျဉ်းချင်းအားဖြင့်ဖြစ်စဉ်နှစ်ခုရှိတယ်လို့ဒီလိုမှတ်လူတွေရဲ့စိတ်မှာဖြစ်စဉ်နှစ်ခုရှိတယ်။ဝိထိမုတ်စိတ်တို့ရဲ့ဖြစ်စဉ်နဲ့ဝိထိစိတ်တို့ရဲ့ဖြစ်စဉ်ပေါ့။ဝိထိစိတ်နဲ့ဝိထိမုတ်စိတ်ဆိုပြီးတော့ခွဲပြားခြားနားထားတာရှိသေးတယ်။အမိမာတင်ထားတဲ့ပုဂ္ဂိုလ်တွေကဝိထိစိတ်ဆိုလို့ရှိရင်80လို့နားလည်ရ။ဝိထိမုတ်စိတ်ဆိုလို့ရှိရင်တော့ကိုယ်ပါလို့ဒီလိုနားလည်ထားဝိသမုတ်စိတ်ကိုခုအဲဒီဝိသမုတ်စိတ်ကိုခုဆိုတာအဲဝိသမုတ်စိတ်36ခုအဲဒီ36ခုဝိသမုတ်စိတ်တွေကအဲဒီ36မျိုးသောစိတ်တွေထဲမှာလုံးဝအမြဲတမ်းဖြစ်နေတာဝိသကလွတ်နေတာတော့ကိုခုအဲလူဘဝအနေနဲ့ပြောကြရမယ်ဆိုလို့ရှိရင်လူကြီးရဲ့ပရိသေစိတ်၉ခုရှိတယ်လူသားတွေကပရိသေစိတ်ရှိ၉ခုရှိအဲဒီ၉ခုသောစိတ်တွေကိုဝိသမုတ်စိတ်လို့လူသားတွေအနေနဲ့ပြောမယ်ဆိုရင်၉ခုကဘာတွေတုံးဆိုရင်ကုသလဝိပ္ပကုသလဝိပ္ပဆိုတာအပြည့်အမှားဝါဟာရတွေကဘာသာမပြန်မဲနဲ့ပါဠိနာမ်လိုက်ပြီးရေးထားတာဆိုတော့ကုသလဝိပ္ပဆိုတာကုသိုလ်ရဲ့အကျိုးတရားလို့ပြောတာကုသလဝိပ္ပကုပ္ပခတန္တိရဏစိတ်တန္တိရဏစိတ်တန္တိရဏစိတ်ဆိုတာအာယုံကိုစူးစမ်းတဲ့စိတ်အဲ့ဒီအာယုံကိုစူးစမ်းတဲ့စိတ်ဟာခံစားချက်နှစ်မျိုးရှိတယ်တခါတည်းရန်ဝမ်းမြောက်ဝမ်းသာခံစားချက်လို့ဆိုတော့တောမနတရှိတခါတည်းရန်မှာဝမ်းမြောက်မှုခံစားမှုမထင်ရှားတဲ့ဥပိ္ပခာဆိုတာရှိတယ်။ဒါကြောင့်မလို့ဥပိ္ပခာတန္တိရဏလို့ဒီလိုပြောလိုက်တာ။သောမနတတန္တိရဏမဟုတ်ဘူး။ဥပိ္ပခာဆိုတာခံစားမှုကိုရည်ညွှန်းပြီးတော့ပြောတာ။တန္တိရဏစိတ်သည် indifferent feeling ပေါ့။ indifferent feeling ။ဝမ်းသာတာလည်းမဟုတ်ဘူး၊ဝမ်းနေတာလည်းမဟုတ်ဘူး။အဲ့ဒီရဲ့နှစ်ခုစကြားမှာ indifferent feelingအဲ့ဒီတဏှိရဏစိတ်ဟာထူးခြားမှုမရှိတဲ့ခံစားမှုနဲ့ဖြစ်တဲ့တဏှိရဏကိုဥပိ္ပခတဏှိရဏလို့ခေါ်တယ်။အဲ့ဒီဥပိ္ပခတဏှိရဏကလည်းကုသိုလ်ရဲ့အကျိုးအကုသိုလ်ရဲ့အကျိုးလို့နှစ်မျိုးရှိပြန်တယ်။ဒါကြောင့်မို့လို့ကုသလဝိဘက်ဥပိ္ပခတဏှိရဏစကားကိုပြည့်စုံပြောလိုက်တဲ့လူရဲ့တဏ္ဍမှာပရိသေရေစိတ်အနေနဲ့ဖြစ်နေတာကုသလဝိပေဥပိ္ပခတန္တိရဏကုသိုလ်ဤအကျိုးဆက်ဖြစ်တဲ့ကုသိုလ်ရဲ့အကျိုးဖြစ်တဲ့ခံစားမှုမထင်ရှားသောခံစားမှုနဲ့ရှင်တဲ့စူးစမ်းတဲ့စိတ်လို့ဒီလိုပြောဒီနေရာမှာသူ့ကိုတန္တိရဏလို့စူးစမ်းတဲ့စိတ်လို့နာမည်ပေးထားပေမဲ့လို့သူဆောင်ရွက်တဲ့ကိစ္စကတန္တိရဏကိစ္စနဲ့ဆောင်ရွက်တာမဟုတ်ဘူး
วิธีมุขผิดตัวได้ขาดจะรู้สิ่งนั้นตัวก็ปริตรีกิสาอุเลสองเยเดปวงกิสาอุเลสองเยเดสุติกิสาอุเลสองเยเดแล้วเดชะวิธีสิ่งนี้ด้วยอะไรขาดจะรู้ตันดีเรน่ากิสาเนี่ยจะรายองกิสาอุเลสองเยเดสุงากิสาสองเยไหนเนี่ยสิที่สิ่งเดียวเรียก ใส่ยาใส่ยาอายุในเดือนสั้นเลยล่ะพี่รู้ชิบงเงียบเงียบกว่าชาติเราเลยสิชิดเช่นเงียบกว่าชาติเราเลยค่ะมาที่สิ่งจะมีอะไรกันในวิโรงานกิจสัตว์สังเวยเดือดเดือดเดียวนะเอร่ากูเป็นที่อยู่วิวาลีลาเรบุกปุ่งเนี่ยงานกิจสัตว์งานฐานะจัดต่อเสียสุบิโรวิ่งมาเอลุตเอาเนี่ยจัดเดือดสุดฮะจัดเส้นทางเดือดสุดตัวมิวลู ลูกกิสาลูกนี่เลยลูกเดียวเลยตัวมิวบุกอินเคชพี่ลูกนี่ตัวลูกเดียวเลยลูกเดียวเลยเนาะเอร้องงานกิสาสองเยเดเอริงงานกิสาก็ปริตรีกิสาสุติกิสาปวงกิสาตันดีเรน่ารู้ข้อเรื่องสุสานยิงกิสาแต่รายองรู้สูเอสวยเอไอองรู้สักขันยิงกิสาอ๋อที่กิสางามอยู่ตัวสองเยเดตัวใหญ่เนี่ยสองเยเดเราไม่หู ยามายังข้าพ่อยามายังข้าแต่เลสิเลจ่าเรียกข้ามาตุสาวยเด็กกิสาห์ตุงานกิสาห์ตุสาวยไหนเนี่ยสิสิ่งที่เรามาสรุปสิ่งกิสาห์มีอาสงสัยลูกเดียวมาบ่เนาะตุสาวยไหนเนี่ยกิสาห์ตุก็มีอาตุปาวินเนี่ยเนี่ยมีอาเนี่ยก็ตุสาวยเด็กแต่ยัยเนี่ยเรามาหูแต่เนี่ยเดียวกันเลยตุก็มาลูกเอ เราแง่เงินมามันนี่จะเอเจอร์ทำไมจะบอกเอร่ามีรู้บอกตู้กิสานี่เนี่ยตู้สาวยะเท้าเปียวเนาะเอเอรู้สัญญาสัญญากิสานี่สาวยะเด็ดที่อุปิขันตันดีกันนะใช่ค่ะกุกละวิเบอกุกละวิเบอโน้นมีรู้สิเอรินน้ำมีรู้เองก็น้ำมีรู้ลงหางาเกสังกันนะสาวยะนั่นเอง งาฐานะมางาเกษาสองยันในเนี่ยสิมีอะไรเอริสิมีอะไรลุยแต่หน้ามาพี่เด็กเข้ามาเลยพี่งาเกษาสองยันเดือดดูได้ยังไงเนี่ยดูว่าปริตรีเกษาโบเองเกษาสุติเกษาสองยันนี่เลยใครมาวิธีมุ่งเส้นลูกคอร์ดแต่เจ้าวิธีมุ่งเส้นลูกคอร์ดเราสนุกเสีย process free witty sir mental process modasa learn process free ลูกที่ลูกเรียนยากพิเศษเด็กคนนี้เรียน learn ลูกเดินสระได้ไงก็เราหน้าเราเชื่อใจไปลูกหลุดได้แล้วเอร้องลุงนี่ยันนามาพิเศษไหนนะคุณจีอุเบกคุณตาลาอุเบกอุเบกขันตานีเรนนักบริเดียวมันสุดที่นี่เนี่ยมาพิเศษผู้พิเศษก็จะนี่เนี่ย เบียดานามาอากุตลาวิเวกับเชียนตันดีเรน่าสุจานยังกิสานะนารามระอายุวุสักขันยังกิสานั่นมีเวชนัยไหมปริตรีวุเอสุดีกิสานี่เนี่ยพิบิสโลชินเป็นเลวมาพิเศษตัวอากุตลาวิเวกเรนุเควิรามาเป็นเลวมาตัวเชียนแค่ก้าวมีมหาวิเวสิชิกุเอริมหาวิเวสิชิกุอะไร ปริตรีกิสาโพเองกิสาสุติกิสาโพเนี่ยสอนยังไงเนี่ยสอนอายุงูสักขั้มูลุสเนี่ยรายุกิสาโพเนี่ยสอนยังไงตัวลีกิสาสอนยังไงตัวนั้นปริตรีกิสาสุติกิสาโพเองกิสาสุติกิสาโพเนี่ยที่กิสาต้องสอนยังไงเฉยมาตัว process free วิธีมุ่งเพื่อเด็กวิธีมุ่งเพื่อ รายองค์กิสานุสุเรศสองกุสองเย่อมวยกุขันบิโรสองเย่อายุกุขันบิโรพิเศษขันจ่าสักขันบิโรพิเศษเฉยมาจารอดูว่า process free มั่ววิธีเสพเฉยไอ้กว่าจะชนะใจเลยเราชี้เลยเนาะแต่สุดท้ายมีนายอยู่บ้างไหมสุดท้ายวิธีเสพด้วยพิเศษเนี่ยวิธีมุ่งเสพด้วยพิเศษเนาะดูดูดูพิเศษ วิธีมุ่งสุดละวิธีมุ่งจะพิเศษงานนี้เรื่องนี้เลยสุดละพิเศษไม่ใช่วุ่นวายดิลุสโนราดามหัพปุ่นเนาะ
ကိုယ်လည်းသူဖြစ်စင်လေးနဲ့တော့သူသွားတယ်သို့တော့ငြိမ်သက်တဲ့ဖြစ်စင်နဲ့သွားတယ်လူကလူတယောက်ဟာလူဘဝရလာပြီဆိုလို့ရှိရင်ကုသလဝိပ္ပဥပ္ပခာတန်တိရဏစိတ်နဲ့တော်၎င်းမဟာဝိပ္ပစိတ်ရှိခုတည်းကစိတ်တစ်ခုခုနဲ့တော်၎င်းဘဝတစ်ခုစပြုခဲ့ကြတယ်ဘယ်သူကနေပြီးအစပြုပေးခဲ့တော့ဆိုတော့အတိတ်ဘဝကရှိခဲ့တဲ့အကျိုးပေးခွင့်ရတဲ့ကုသကံ ထုတ်လို့ပြလိုက်တာကုသကံနဲ့မြောင်များစွာရှိတော့လဲအင်အားကောင်းပြီးတော့ချက်စရာတဲ့ကုသကံကအကျိုးပေးလိုက်တာအဲ့ဒီချိန်မှာကောင်းတဲ့ကုသကံရဲ့ချက်စရာကိုအမတန်မှအရေးကြီးတယ်လူမွာရောက်လာတော့လဲเนาะမကောင်းတဲ့ကုသကံထဲမှာအားပြောတဲ့ကုသကံရဲ့အကျိုးများအကျိုးကပေးခွင့်ရလို့သူကလက်ဦးတော်လို့ရှင်တော့ ကုသလဝိပ္ပဥပ္ပခာတန်တိရဏနဲ့ပရိသေနေလိုက်ရပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာမွေးကြရမျက်စိပါမလာတာလို့နာကန်လာတာလို့အုံနောက်ကမမှန်တာလို့မြေပြင်းအနေထားမဟုတ်တာလို့ဆိုတဲ့ချွင်းချက်တွေဆင်းပြညာကတော့ဒီပြင်အကြောင်းလေးရှာပြီးတော့ပြကြင်ပြမှာပေါ့ရုပ်ပဲဆိုင်တာအကြောင်းဘုရားရဲ့အဘိဓမ္မာတရားတော်ကတော့ကံကိုဥတည်ပြီးတော့ပြောတာအခြေခံကတော့ကံပဲ ဒီစေဉ္ညာရတော့ဘာလို့ဟိုမုန်းတတ်တို့ဘာတတ်တို့ညာတတ်တို့ဒီလိုပြောမှာပေါ့အဲ့ဒီဟိုမုန်းရဲ့အကြောင်းဘာတုံးလို့ဆိုတဲ့အခါကျကံရောက်လာမှာပါနောက်ဆုံးအကြောင်းရှာလိုက်ရင်ဘာဖြစ်လို့ဒီလိုဖြစ်သွားရတာလို့ဆိုကံပဲနောက်ဆုံးရောက်မှာเนาะအဲ့တော့စိစ္ဆန္ဒလို့ခေါ်တာတတိကံပေါ့မွေးတဲ့ကံတာအဲ့တော့မွေးတဲ့ကံတာလည်းနှစ်မျိုးရှိတယ် ဝိရကံလာတယ်ပုံကနှစ်မျိုးရှိတယ်။တစ်မျိုးကမျက်စိပေါ်လာပြီးတော့မှမျက်စိရပြီးတော့မှအထဲထဲမှာပိုးကြောင့်ဖြစ်စီ၊လေကြောင့်ဖြစ်စီ၊ကံကြောင့်ဖြစ်စီထပ်ပြီးတော့ကံတော်တာမျိုးရှိတတ်တယ်။မျက်စိဖြစ်လာပြီးတော့မှပြန်ပျက်စီးသွားတာကိုပြောတာနော်။ပိုးကြောင့်လည်းပျက်စီးတယ်လို့ပြောတယ်၊လေကြောင့်လည်းပျက်စီးတယ်။တစ်ခုပေါ့။စမ်းကြည့်မဲ့အကြောင်းတစ်ခုကိုကြောင့်မျက်လုံးကပြန်ပြီးတော့ဆုံး
အဲ့ဒီပုဂ္ဂိုလ်မျိုးနဲ့မဆိုင်ဘူးလို့ပြောတယ်။အဲ့ဒီပုဂ္ဂိုလ်မျိုးကအတိတ်ကကံကူရဲ့ဖြစ်စီမှုကြောင့်ခုနကတည်းကဥပေက္ခံတန်နေတဲ့နားနဲ့ပရိဒိဋ္ဌိနေလာတဲ့ပုဂ္ဂိုလ်အများလုံးရှင်းလောင်းအောင်ကိုကံမပါဘူးလို့ပြောတယ်။အဲ့ဒါတို့ငွေရတဲ့ကတရိကံတရိကလေးကထိုင်လာတဲ့ပုဂ္ဂိုလ်မပြီးမပြင်းအုံနောက်ဖြစ်လာတဲ့ပုဂ္ဂိုလ် မကန်တဲ့အုံနောက်မရှိဘဲနဲ့အမျိုးတစ်ဖုံကြောင်ကြောင်လွယ်လွယ်ဖြစ်ပြီးတော့လူစင်မမီတဲ့ပုံကိုယ်တွေဒီလိုပုံကိုမျိုးတွေရှိတတ်တယ်။အဲဒီလိုမွေးကလေးကနေပြီးတော့ဣန္ဒြေယောလိုဂျီအဲ့ဒီအဆင့်မှာဣန္ဒြေယောနဲ့အဆင့်မှာပဲဒီလိုစင်မပြေတာတွေဖြစ်လာတဲ့ပုံကိုမျိုးတွေအဲ့ဒီပုံကိုမျိုးတွေ ဥပေက္ခာတဏိရဏနဲ့ပြိတ္တိနေခဲ့တယ်လို့ပြောတယ်။ဒီလူပိဋိပြင်းပြင်းနဲ့ဖြစ်လာတဲ့ပုဂ္ဂိုလ်ကြတော့မဟာဝိပ္ပစိတ်ရှိခုတဲ့ကညာနာတံမယုတ်စိတ်နဲ့ပြိတ္တိနေတာရှိတယ်ညာနာဝိပ္ပယုတ်စိတ်နဲ့ပြိတ္တိနေတာရှိတယ်။ညာနာဝိပ္ပယုတ်စိတ်၄ခုတခုခုနဲ့ပြိတ္တိနေပြီဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်မှာတရေကညာမပါဘူး။ညာနာဝိပ္ပယုတ်စိတ်လို့ဆိုတော့ ဟိတ်အနေနဲ့ပြောမယ်ဆိုရင်အာလောဘဟိတ်ရှိတယ်အာရောဓဟိတ်ရှိတယ်အမောဟဆိုတဲ့အတိညာမပါပါဘူးမပါတော့သူ့မှာဒီမှာဥပ္ပဉာဏဝိပ္ပစိတ်ရှိခုမှအမှတ်၄ခုမှာဖြစ်နိုင်တဲ့ဟိတ်ကအာလောဘဟိတ်နဲ့အာရောဓဟိတ်ဟိတုဆိုတာ 45လောက်တာစွမ်းဆောင်နိုင်တဲ့စွမ်းဟိတ်တတ္တိရှိ ဟေတုပစ္စယောရဆွမ်းဆောင်နိုင်မှုကတော့ပြင်းထန်အကောင်းတယ်ဒါကြောင့်မို့လို့အဲ့ဒီဟေတုဆိုတဲ့ဟိတ်နှမျိုးနဲ့ပဲသူကမွေးဖွားလာတဲ့ပုံကိုဖြစ်လို့အမောဟဆိုတဲ့ပင်ကိုဟိတ်ပါမလာဘူးအတိညာနဲ့ဆိုင်တဲ့ဟိတ်ပါမလားပါမလာသေးတယ်ကြောင့်ဟိတ်နှမျိုးနဲ့မွေးလို့သူ့ကိုဒွိဟိတ်ပုံကိုလို့ခေါ်တာနော်ဒွိဟေတုကပုံကိုခုနဥပေက္ခာတဏိရဏနဲ့ပရိဒိဋ္ဌိနေပြီဆိုလို့ရှိရင
Aroha surah lemah bau, aroha surah lemah bau, aroha surah, amoha surah, wilawi. Hei lewa mabalo, ahiduka, ahibogu, tulipiora. Hei surah, adi, hei dudisi onhau, yinyona, no? Yadema biore, hei mishi usara ta, ribe di chamo, no? Era neva saimu. Era ahibogu. Terisani, ชูดอกเจตจาริงเหยยดาริไอ้อเปเลโกงดาริบ่เจตจาโหนําမျိုးขွဲดาโลอเปหา4องค์ဖြစ်တယ်ทุฏฐันบาลีတော်ริมาอเปโหตုံးมုံเลยฮ้อดาญาติเนาะอเปตုံးมုံฮ้อเลยเหยยตริษันเจตจาที่3မျိုးเลยฮ้อดาရှင်ตุรเกยสุราฮ่าတော့เจตจาမျိုးซาเนี่ยตะမျိုးหลุมาหมดบ่เนาะไอ้อเปเลโกงดาริจ้ะတော့ อาหิสังดาวหลุริยาပြောတယ်อาหิตริษันตริษันကိုอาหิเนี่ยပြောအဟိတ်တริษันသူတို့ရဲ့တည်းကိုကမမိဘူးမမိနိုင်ဘူးဒါပြကြတော့တริษันကလေးတွေကိုသင်ရင်တော့မတတ်ဘူးလားလို့ဆိုသူတို့မှာသင်ညာတော့ရှိတယ်သင်ညာရှိလို့သင်ထားရင်တော့တတ်တယ်မှတ်တဲ့စိတ်ကလေးတွေရောရှိတာပေါ့เนาะ သို့တော်လည်းပညာဆိုတဲ့အနေအထားမျိုးသူတို့မှမရောက်နိုင်ဘူးပညာဆိုတော့မရောက်နိုင်ဘူးသင်လို့ရတဲ့အနေအထားမျိုးကြီးတော့မှတ်တဲ့စိတ်ကလေးတော့သူတို့မှရှိတယ်ပေါ့မှတ်သားကလေးနဲ့သူတို့ထားတယ်ဒါကြောင့်မလို့ခွေးတွေထွင်နေပေးတဲ့အခါကျတော့အနံ့ကလေးနဲ့တစ်ခုနဲ့မှတ်ပေးလုတ်ပေးထားပြီးတော့ခိုင်းတာပေါ့သင်ကြတာလေးတွေနဲ့ခိုင်းပြီးတော့ကောင်းပြီအဲ့ဒီ လူသားတွေမှာညာနာဝိပယုတ်မာဟုတ်ရဲ့စိတ်နဲ့ဗိဓိတွေနေလာတဲ့ဓိဟိတ်ပုဂ္ဂိုလ်လို့ဆိုတဲ့ပုဂ္ဂိုလ်ဟာဒီဘဝမှာမတရားဖို့တရားရအောင်သူ့မှာအစ်မမိဘူးလို့ပြောတာအဲ့တော့ညာမဖြစ်နိုင်ဘူးလို့ပြောတာမဟုတ်ဘူးเนาะသင်လို့ညာကတော့ဖြစ်လာမှာအတိတ်တော့ဖြစ်လာနိုင်တယ်ဗမာစကားမှာရှိရင်မဟုတ်လားငကိုရှိမှငကိုင်းထွက်ဆို ကနကူမပါဘူးဆိုနကူမပါတော့ဆိုရင်တတိတိတ်မထက်ဘူးပေါ့အခုမှ၄ချင်းယူရတဲ့အတိညာမျိုးဆိုတော့ပင်ကိုကထက်လာတဲ့ပင်ကိုကအခြေခံကောင်းတဲ့အတိညာမျိုးမဟုတ်ဘူးဒါကြောင့်မလို့လူတွေတရားနဲ့တရားဟောသင်တဲ့အခါမှာကွာချမှုဖြစ်သွားကွာချမှုဖြစ်သွားတယ်တချို့ကြတော့တထွာလောက်ကြလိုက်ရင်တောင်းရင်လွယ်လွယ်လေးနဲ့တချို့ကြလွယ်လိုက်တာဘာပြောလဲပြောလိုက်လွယ်လွယ်လေးတချို့ကြတော့ခက်နေတယ်အတော်နဲ့နားမလဲဘူ
တွေးဟိတ်နဲ့ပရိသေနေလာတဲ့ပုဂ္ဂိုလ်ဒီဒီဝမှာဆံမဲ့ဖို့ရဖို့အနေထားတော့မရှိဘူးသို့တော့ကြိုးစားရမကြိုးစားပဲတော့မနေရကြိုးစားခြင်းဒီနောက်ဘဝအတွက်သူကအခြေခံကောင်းနေရသွားနိုင်တယ်ဒါကြောင့်မို့လို့မြန်မာနိုင်ငံမှာအရင်တော့ကဒွိပုဂ္ဂိုလ်လားတိပုဂ္ဂိုလ်လားလို့အငြင်းပွားပြီးတော့ဒွိပုဂ္ဂိုလ်မှဆံမဲ့ဖို့ရနိုင်တာဖြစ်တော့တိပုဂ္ဂိုလ်မှဆံမဲ့ဖို့ရနိုင်တာဖြစ်တော့ကြောင့်ဒွိပုဂ္ဂိုလ်တွေကဘာမှလုံးမနေနဲ့ဆိုတဲ့အဓိပ္ပာယ်မျိုးရောက်သွားတယ်အဲ့ဒီအဓိပ္ပာယ်မျိုးမဟုတ်ဘူးเนาะဒွိပုဂ္ဂိုလ်အနေနဲ့ဒီဘဝမှာအဆင်မပြေပဲကြိုးစားကြိုးစားတဲ့နောက်တော့သူရောက်သွားမှာသို့တော့လည်းအဆင့်မြင့်ကြည့်အောင်လို့တော့မပေါောက်ရောက်နိုင်ဘူး။ဘာလို့မပေါောက်ရောက်နိုင်လဲဆိုသူ့အခြေခံကတော့လောက်ပဲတန်းတန်းမိတာ။အခြေခံဆွမ်းအား IQ ကအသိမမြင့်ဘူးပေါ့ဒါပေါ့။အသိမမြင့်တဲ့အတွက်ကြောင့်အဆင့်မြင့်ကြီးကိုသူမရနိုင်ဘူးလို့ပြောတာ။အဲ့ဒါဒီပုံ။ကကလူသားတွေမှာညာနတံမြုပ်စိတ်၄ခု၊မာဝိပဲညာနတံမြုပ်စိတ်၄ခု ਨੇ တရီနီတည်တဲ့ပုံပေါ်ကြတော့အလောဘဆိုရဲဟိတ်လည်းရှိတယ်အရောဒဆိုရဲဟိတ်လည်းရှိတယ်အမောဟဆိုရဲဟိတ်လည်းရှိဟိတ်သုံးမျိုးရှိသည့်အတွက်ကြောင့်သူကတိဟိပုဂ္ဂိုလ်တိဟိတုကတိဆိုတာသုံးခုတိဟိတုကဆိုတဲ့ပါဠိကိုကြည့်ပြီးတိဟိပုဂ္ဂိုလ်သူကြတော့ထက်မြက်တယ်ပါဠိသင်လိုက်တဲ့အခါသူကအမေတ္တမသိလွယ်တယ်ဉာဏ်ကထက်မြက်တယ်၊လင်းမြန်တယ်၊ဖြတ်လတ်တယ်ဆိုတဲ့အနေထားမျိုးရောက်။ဒါဖြင့်ဒီပုဂ္ဂိုလ်တိရပုဂ္ဂိုလ်ကိုအကြမ်းမြင်အားဖြင့်ဘယ်လိုလုပ်သိနိုင်တုံးလို့မေးမယ်ဆိုလို့ရှိရင်အပေါ်ရန်ကြည့်မယ်ဆိုရင်မထိုင်မှန်ဘူး။
ဒုဗ္ဗာတိတဒုဗ္ဗာတိတအဋ္ဌံသာနာတိကောင်းတဲ့ပြောတဲ့စကားလားမကောင်းတဲ့ပြောတဲ့စကားလားအဆိုးအဆိုးနဲ့အကောင်းအကျိုးနဲ့အကြောင်းခွဲခြားပြီးတော့သိနိုင်ပြီဆိုလို့ရှိရင်တော့ဒါဒီဟိပုဂ္ဂိုလ်ကပြောတယ်ဒီဟိပုဂ္ဂိုလ်တချို့ပုဂ္ဂိုလ်ကျတော့ဒါအဆိုးလားအကောင်းလားလည်းမသိဘူးအကျိုးလားအကြောင်းလားလည်းမသိဘူးအဲ့လိုမသိဘူးဆိုရင်တော့ဒါဒီဟိပုဂ္ဂိုလ်ပဲထင်မြင်မှုမရ
ကံကားဝကျွလွန်မိလို့ရှိရင်လည်းပျက်စီးသွားတတ်တယ်အချိန်ကြီးကောင်းပြီးပျက်စီးသွား
ပြည့်စည်သွားတော့ဆိုထင်ရှားတာပြောရမယ်ဆိုရင်အစံတတမင်းကြီးမကရပြည့်ရှင်ဘုရင်မင်းအစံတတမင်းကြီးကဒီဝရနဲ့သွားပေါင်းပေါင်းနေဆိုတာလည်းပဲဒီဝရကိုတိတ်ယုံသွားတာရှင်လောင်းအောင်လည်းဒီဝရကလောက်ပြတယ်တကူးတွေပါပါတယ်အဲ့မှာတိတ်ဒါတတိထားစရာကောင်းတယ်နော်လူတယောက်တကူးပါဝါအာနာပြပြီးလို့ရှင်အဲ့ဒီလိုပုံမှာတခါလုံးဝမိတ်ပြီးယုံသွားလို့ရှင်ပုံမှာတခါရောက်တတ်တယ်ဒီဝရကအစံတတကိုသွားစီးယုံ
ဒီကရကျတော့မိမ့်မဲ့လူမရှိမိမ့်မဲ့လူမရှိတဲ့အခါကျတော့နာမည်ကြီးအောင်လုံးချင်လာဒီကရအဲ့ဒါနာမည်ကြီးအောင်လုံးချင်လာတဲ့အခါကျတော့ဘယ်သူသွားစီယုံလို့ဆိုရင်အေးအဲ့ဒီချိန်မှာမကရတိုင်းမှာဘယ်မိသားစုမင်းကြီးအောက်ချုပ်တော့ဘယ်မိသားစုတော့သွားစီယုံလို့မရဘူးလူကြီးလည်းလူကြီးတော့တာမှလည်းတော့တာပါသူစီယုံလို့မဖြစ်ဘူးသူတိတယ်အဲ့ကြောင့်ဘယ်သူသွားစီယုံလို့ဆိုခန့်ငယ်ငယ်တိတ်ပြီးမလ
ဥစားပေးထားတယ်မိမိရဲ့ခေါင်းကြီးရဲ့သားဖြစ်တဲ့ဇာတတကိုတော့စီယုံစီယုံနေဆိုတဲ့အချိန်မှာသူကဘလောက်ထိအောင်စီယုံလိုက်တော့ဆိုရင်မင်းသားရုပ်ကလေးဖန်ဆင်းလိုက်တယ်သူကဖန်ဆင်းလိုက်ပြီးတော့အဲ့ဒီမင်းသားရုပ်ကလေးကမွေတွေနဲ့တစားဆင်ထားတဲ့မင်းသားရုပ်ကလေးမွေမင်းသားလေးပေါ့နော်မွေရက်လက်တွေလည်းပတ်ထားတယ်ခြေထောက်လည်းပတ်ထားတယ်ခေါင်းပေါ်လည်းမိုးနေတယ်တကယ်မွေတွေနဲ့တစားဆင်ထားတာကြောက်နေကြောက်ဆရာကြီးပေါ့ဘွားကနေဆိုပြီးတော့ဇာတတမင်းသားရဲ့ရင်ဝင်ထဲမှာမွေမင်းသားလေးလာပြီးတော့ပေါ်တော့ဟောလန့်နေပေါ့ဒါကြောက်သွားတော့ဒါကြောက်တော့မွေနဲ့တစားဆင်ထားတဲ့မင်းသားလေးသူ့ရဲ့ရင်ဝင်ထဲဘွားကနေပေါ်လာတဲ့အခါကျသိကြောက်သွားတယ်ကြောက်သွားတဲ့အခါကျတော့လမ်းချံပြီးတော့ထားဘယ်သူလုံးလို့မေးတော့ငါဒေဝရတ်ပါလို့ဆို။အဲ့ဒါတော့ဒေဝရတ်ဆိုရင်ရဟန်းပုံစံနဲ့သူကပြလိုက်။ရှင်ဒေဝရတ်။မွေမင်းသားလေးကြောက်တော့ပြီးတော့ရှင်ဒေဝရတ်ရဟန်းတော့။အဲ့ဒီမှာတိတ်ပြီးတော့ယုံသွားတာပေါ့။ဒီတကူးကြည့်လိုက်တာအခြေခံ။တကူးကြည့်လိုက်တာတိတ်ယုံသွား။အဲ့ဒီနောက်သူလုံးလို့မရတော့ဘူး။နန်းတော်ဆင်းတော်ဒီတိုင်းဆင်းသွားဖို့ရတယ်ကြက်။ကောင်းငယ်မပြနိုင်တော့။ဘာဖြစ်လို့လို့ဆိုသူစိတ်ထဲမှာအဲ့ဒီလိုစီယုံပြီးတော့ဇာတတကလည်းသူ့ပေါ်မှာစီယုံလို့လည်းရလိုက်ရောသူကတန်ခါခိုင်းကိုသူခေါင်းဆောင်တော့မယ်ဆိုတဲ့စိတ်ယုံဝင်လာဝင်တယ်တဲ့ဒီတိုင်းနဲ့သူရထားတဲ့ဇာန်ပင်ကြီးကပျက်စီးသွားမထိနိုင်တော့အဲ့ဒီဇာန်ပင်ကြီးနေပျက်စီးဆုံးရှုံးသွားတော့နောက်ထပ်သူဓာမျိုးလုတ်ပြလို့မရဘူးမရတာကိုဇာတတကမသိဘူးလေဒီဟိုရဘုံကြီးတယ်ဒီဟာလေးပဲသူစိတ်ထဲမှာစွဲနေပြီးတော့ဘာမဆိုရှင်ဒီဝရအကုန်သိတယ်ဆိုပြီးတော့ယုံကြည်သွားတယ်တကယ်ကတော့ရှင်ဒီဝရကအဲ့ဒါနောက်ဆုံးလုံးပြခြင်းပဲသူ့နောက်မရှိတော့အဲ့ဒီနောက်မှာသူဘာပါဝါမှမရှိတော့အကုန်လုံးဆုံးရှုံးသွားပြီဘယ်သူကအဲ့ဒီပါဝါတွေကိုဆုံးရှုံးစေတယ်လဲလို့ဆိုလို့ရှိရင်သူ့ရဲ့ယုံမှာတဲ့စိတ်ဓာတ်မကောင်းတဲ့အကြံဆုံးရုပ်တဲ့အတွေးကြောင့်မို့လို့အဲ့ဒီစိတ်ဓာတ်တွေအမိငင်းတွေကနောက်ထပ်ပြန်လုံးတာမရတော့ဘူးဆုံးရှုံးသွားဒါကြောက်ရအောင်ပဲเนาะအဲ့ဒီအချိန်မှာအဇာတတဟာဒီဝရပြောတဲ့အလုပ်တွေအကုန်လုံးလိုက်လုပ်တယ်နောက်ဆုံးမှာသူ့အဖေဖမ်းဖို့ပြောတယ်ဖမ်းတယ်ဖမ်းပြီးတော့ထောင်ချခိုင်းတယ်အကုန်လုံးတယ်ထောင်ချပြီးတော့သူကတတ်ဖို့ငုံတော့အစိတ်ကူးမရှိပါဘူးဒီဝရကပြောတယ်မင်းကတားရည်နဲ့လှုပ်ထားတဲ့စီတဲ့ကိုမြေခွေးထည့်ပြီးတော့ကြက်ထားတယ်လို့ပဲမင်းပြေကအခုမင်းနမ်းပေးလိုက်တာဟာခဏပေးတာတနည်းကြာမင်းပြန်သိမ်းခံရလိမ့်မယ်အဲ့ဒါဆိုဘာတော့မှမတော့ဆိုအပြတ်ဖြတ်ပေါ့သူကကြံပေးတာ
Hello, Jambira Kajara, through many a tuna cellar, men do be Majaya also, Tana that have been raw. But Bobby Mana Eddie Sena, she did it. Such a manly ye charas are error. Men do men are in ye jay, Magaun or so we are. Men do many very talushin. Yada, you win only living yang that have ya. Tana called that have been low. Sit where my dad had to move on, no? ဒီကံပေးလို့တတ်ပြီဆိုရင်တော့လည်းဝင်ရင်တော့နေရိုက်တာများတချို့ကြတော့လေတခါလေအဝတ်နဲ့ချုပ်အကုန်လုံးထည့်ပြီးတော့ရေထဲပြုတ်ပြထားမျိုးတို့ဒီလိုလုံးနေရှိကြတယ်အဲ့ဒီအစင်လာအတ္တထခါတာဒါနဲ့မတတ်ထိုက်ဘူးဆိုတာကိုသူတို့အစင်လာရရှိပြီတော့ကြောင့်ဒါနဲ့တတ်စရာမလိုဘူးပေါ့လေထောင်ထဲထည့်ထားလိုက်ပြီးပြီပေါ့လို့ထောင်ထဲထည့်ထားလိုက်တော့ အစာဖြတ်ပြီးတတ်ခိုင်းတာအစာဖြတ်ထားပြီးမယ်လို့မိမိတာတာမင်းကြီးကမသေးဘူးလေအားလုံးသိတဲ့အတိုင်းဘာလို့လဲဆိုဇံဝင်စားပြီးတော့ပီတိပဲခါပီတိနဲ့နေလို့ရတယ်အဲ့လိုမသေးတဲ့အခါကျတော့ပထမတော့သူ့ရဲ့မယ်တော်ကြီးကနေပြီးခိုးခူကျွေးတယ်ပေါ့ဇာနာအကုန်မပြောတော့ပါဘူးเนาะနောက်ဆုံးကျတော့အစာတွေအကုန်ဖြတ်မယ်တော်ကြီးလည်းဝင်ခွင့်မပြုဘူးနောက်ဆုံးဗာနဲ့အသက်ရှင်နေလို့ဆိုခေါင်းကလမ်းလ
အဲဒီမိသားစုမင်းခြေတော့ဓာတ်ခွဲတာလေအမျိုးမျိုးပြောကြတယ်ခေါင်းကြီးကြောင်းနေခုနစင်းလို့လို့ဘုံလို့ပြောဒီလိုပြောဘုရားရှင်မြေမှာခုနစင်းလို့တကယ်ကတော့ပထုထဆိတ်လို့ခေါ်တယ်ပထုထဆိုတာပြမလို့ပဲစိတ်စောကားလို့ပဲစိတ်ဆိုလိုတာကရှင်ဘုရားကြီးကိုကြည်လိုက်မယ်ဆိုလို့ရှင်ပန်းတင်ကုံလို့ခေါ်တဲ့ဟာရှင်အောက်ခြေကပစ္စယ 30ပန်းနေပြင်ပြီးတော့ပူဇော်ကြတာဒါဟုတ်ပစ္စယ 30ဟာဇီရီရဲ့အခြေခံမှာအဲ့ဒီမှာပန်းနေတင်ပြီးတော့လူတွေကပူဇော်ကြတယ်ပန်းငွေရခင်းပြီးတော့ပူဇော်အဲ့ဒါလူသူများတွေကပန်းတင်ပြီးတော့ပူဇော်တဲ့နေရာကိုသူကပမာမခန့်မလေးမစားလုပ်ပြီးတော့ခဏတည်းစီးသွားတယ်ပေါ့ဟုတ်အဲ့ဒီမလေးမစားလုပ်ခဲ့တဲ့အကုသို့လို့ ဒီလိုဆိုလို့နော်အဲ့ဗမာလူမျိုးတွေကကြောက်လွန်ပြီးတော့အဲ့ဒီဘုန်းကြီးကြောက်နေမှာဖနာစီးရင်တောင်းပါပဲခြေကွာဓာခွဲခံကြောက်တာတော့ဓာခွဲခံမှာကြောက်တာပါအဲ့ဒါလို့နောက်ဆုံးကြတော့တပ်ဖြတ်ချင်းကိုခံရရတယ်ပြိတုကရကကံကြီးကျွန်းလွန်လိုက်တာနဲ့တပြိုင်တည်းအစာတသမြင်ကြီးမှာ ပါလာတဲ့ဥပနိဒေယတမ္ပတိတိဟိပတိတေနေခဲ့တယ်ဆိုတဲ့အခြေခံတရားဘယ်လိုလဲပါရလောက်အောင်ဖွင့်ရင်းပြီးတော့ပြည့်စုံပါဘာလို့လဲဆိုရင်အနန္တရိယခံကြီးကိုကျွလို့မိသွားပြီဒါကြောင့်မို့တာမေညမလာတော့ဟောပြီးရဲ့အဆုံးပါမြတ်စွာဘုရားကအစရတမင်းကြီးရဲ့ပြန်သွားရောရဟန်းတွေကိုဆက်လက်ပြီးတော့မိတ်တယ် ဒီမြာကိုကိုဖြည့်ဆည်းလိုက်တာတဲ့အခြေခံကောင်းနေရှိရတဲ့အဲ့ကိနေတာသူတရားဆောင်တဲ့သူ့ရဲ့ခမည်းတော်မင်းတရားကြီးကိုမတတ်ဖြတ်ခဲ့ဘူးဆိုရင်ဒီတရားနာပြီးသူသောတာပန်ဖြစ်သွားမှာလို့ထင်တယ်ဟောတယ်အဲ့ဒါလို့အခြေခံကောင်းရှိရတဲ့ပျက်စီးသွားတာဟာအကြောင်းနှမျိုးရှိတယ်တဲ့နံပါတ် 1က ကန်ဒီရှင်းအစ္စတာနဲ့ကန်ဒီရှင်းမိတ်ဆွေယုံတဲ့ပေါင်းဖက်မှုတဲ့အဲ့ဒါလေဒါကြောင့်မို့ရသော်ပြမင်္ဂလာတဲ့မှာအတိဝနာစာဘာလာလဲလွတ်လွန်သွားမိတ်ဆွေဒီဝရစကားသွားနားထောင်ပြီးပေါင်းသိနေစရာအဲ့ဒါပြောတာသူစကားနားထောင်တယ်သူလုံးထလိုက်လုံးထတာပေါင်းနေခေါ်တယ်နော်အဲ့ဒါမျိုးကိုဆိုလို့ရတယ်အဲ့ဒါဒီဝရဆိုတဲ့မိတ်ဆွေယုံတဲ့ပေါင်းကြီးတွေအတွက်ကြောင့် သူရဲ့အခြေခံကောင်းနေဆုံးရှုံးသွားတယ်နောက်တစ်ခုဆုံးရှုံးနိုင်တာတော့ကရိယာပရိဟာနိလို့ခေါ်ကိုယ့်ရဲ့လုံဆောင်ရမယ့်ကိစ္စတစ်ခုမလုံဆောင်လို့ရှိရင်လည်းအခြေခံကောင်းနေဆုံးရှုံးသွားတယ်အဲ့ဒါကြတော့တရားဟောပြောသူနဲ့ကာယကံရှင်နှစ်ဦးသက်ဆိုင်မှုရှိတယ်ကရိယာပရိဟာနိတရားဟောတဲ့ပုဂ္ဂိုလ်က ပြည့်ပြည့်စုံစုံဟောမပြနိုင်ဘူးဆိုလို့ရှိရင်လည်းအဲ့ဒီပုဂ္ဂိုလ်ဟာဆိုပါစို့နှီးကောင်းလမ်းကောင်းမပေးနိုင်ဘူးဆိုလို့ရှိရင်လည်း
တရားဥဒိယမြတ်ရန်နိုင်တော့တဲ့အနေထားရှိရတဲ့အဲ့ဒီပုဂ္ဂိုလ်ကတရားဥဒိယမြတ်မရဘူးတဲ့ဒါကရိယာပရိဟာနိဟောပြောသူဘက်ကချွေးရင်ချက်လောဆောင်သူဘက်ကချွေးရင်ချက်ကတော့မကြိုးစားတာလို့မလုံထားလို့တရားမထုတ်တာလို့ကျင်းတာလို့အဲ့ဒါကလောဆောင်သူဘက်ကချွေးရင်ချက်အဲ့ဒီနေရာမှာကရိယာပရိဟာနိနေရာမှာမြတ်စွာဘုရားနဲ့ပြောမစဉ်ဘုရားဘက်ကချွေးရင်ချက်မရှိဘူးရန်တာတွေဘက်ကျတော့ရှိနိုင်နေ ရှင်သာရိပုတ္တရာကတရားဟောတယ်အစွဲတွေချွတ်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 သွားတယ်နောက်ဆုံးကျတော့အေပုံနာတွေကမြမပြေကိုတိတ်ရောက်ချင်တဲ့ကောင်းတွေဆိုပြီးတော့မြမပြေပဲပုတ်ပြထားတယ်တကယ်တော့သူကမြမပြေတယ်မကဘူးတရားဥဒိယမြတ်ရနိုင်တဲ့အဆင့်ရှိရတဲ့မြမပြေအဆင့်တော့ပြန်သူကခြံထားလိုက်တော့ဟိုကတရားဥဒိယမြတ်ရတဲ့အဆင့်မရောက်သွားဘူးပေါ့အဲ့ဒါကျတော့ရှင်သာရိပုတ္တရာရဲ့လုံဆောင်မှုအားပြော့သွားတယ်လို့ ပြောတယ်။ဟောပြောတဲ့ပုဂ္ဂိုလ်ရဲ့အပြောင်းမှုလို့ဒီလိုပြောတယ်။နောက်တစ်ခုမှာရှင်ရင်တဲ့ရဲ့သားလေးကိုလူငယ်လူရယ်ဆိုပြီးတော့ကာမဂုဏ်စိတ်တွေငြိမ်သွားအောင်ဆိုပြီးတော့အတုပကမ္မထံပေးတယ်။လိလအာထုတ်တာမရဘူး။ဒါရှင်သာရိပုတ္တရာရဲ့အပြောင်းမှုပေါ့ဗျာ။ဒီလိုဆုံးလို့ပေါ့နော်။ ယသောဘုရားကျတော့ဓမ္မနဲ့ခင်းလေးအတွင်းပဲတရားဥဒိယမြတ်ရအောင်ဆောင်ရွက်ပေးလိုက်နိုင်တယ်။ဘုရားဘက်ကတော့ချွေးရင်ကျလုံးဝမရှိဘူး။ယန္တာတွေဘက်ကတော့ချွေးရင်ကျကလေးရှိနိုင်တယ်။ဘာဖြစ်လို့ရှိရတာတော့လို့ဆိုယသောဘုရားလို့အာတယာဥဒိယဉာဏ်နဲ့ဣန္ဒြိယပရောပရိယတိဉာဏ်ဆိုတာယန္တာတွေမှာမရှိဘူး။ပစ္စေကဘုရားမှာတောင်မရှိဘူး။လူရဲ့အတွင်းအစ္စတရားသိဖို့ဆိုမရှိဘူး။ဒါကြောင့်မို့လို
ောင်းတွေနဲ့စုံစည်းမိဖို့ကအမတန်မှအရေးကြီးသေးတယ်။ခွဲလိုက်မယ်ဆိုလို့ရှင်နော်ကရိယာဏမိတ်တ်ကောင်းတဲ့မိတ်ဆွေနဲ့ပေါင်းမိဖို့လည်းလိုသေးတယ်။ကရိယာပရိဟာရိဟောပြောနိဗ္ဗာန်လမ်းမြတ်ပုဂ္ဂိုလ်ရဲ့ဆရာကပြည့်စုံမှုလိုသေးတယ်။နောက်ထပ်ကရိယာပရိဟာရိကိုယ်တိုင်ကကြိုးစားဖို့လိုသေးတယ်အကြောင်းသုံးမျိုးအောင်မြင်ဖို့အတွက်ကဒီလိုရှိနေတယ်။အဲ့ဒါမှသာလေတရားဥပဒေများရဖို့ဆိုတော့ဖြစ်လာနိုင်တယ်။မိမိကိုယ်တိုင်ကတော့စောင့်ဆောင်မှုရှိပါရဲ့နိဗ္ဗာန်လမ်းမြတ်လုပ်မဲ့ပုဂ္ဂိုလ်မရှိဘူးဆိုရင်မရနိုင်ဘူး။နိဗ္ဗာန်လမ်းမြတ်ပုဂ္ဂိုလ်ရှိပါရဲ့ကိုယ်ကမလုပ်ဘူးဆိုရင်မရပြန်။ဟုတ်။အဲ့ဒီလိုပေါ့တိဟိပုဂ္ဂိုလ်ရဲ့အနေထားအလို့ရှိတယ်။တပံပစ္စည်းမဘဝိကဆိုတဲ့ပုဂ္ဂိုလ်မျိုးကြတော့သူကပို့ပြီးတော့စွမ်းဆောင်မှုရှိတယ်။ဘယ်လိုနည်းနဲ့မှပစ္စည်းမဘဝိကဆိုတဲ့ပုဂ္ဂိုလ်ဟာဒီဘဝမှာနောက်ဆုံးဘဝတည်လောက်တဲ့အနေထားတွေကြုံမိမဲ့လို့မသိရဘူး။တည်လောက်တဲ့အနေထားတွေကြုံမိမဲ့လို့မသိရဘူး။ဗန်ကိစ္စတာမဏေတို့ရှင်တပ်ဖာတို့ပဲရှိတယ်။ဒီရင်းကဒီခက်လာရှင်ပါကုလငယ်ငယ်လေးမြေထဲမှာရေချုံ၅ဟတ်သွားလို့၅ဘိုက်ထဲရောက်သွား၅ဘိုက်ထဲကနေပြီးတော့မှပြန်ပြီးတော့အသက်မတည်ပဲနဲ့ပြန်ဖြစ်တယ်အဲ့ဒီပုဂ္ဂိုလ်မျိုးတွေကဒါပစ္စည်းမဘဝိကတော့ခေါ်ပစ္စည်းမဘဝိကဆိုတာလွဲချော်မှုတွေဘရောက်အကြောင်းတွေရှိရှိမပြည့်စည်တော့သေချာပေါ့တရားလူတရားမြတ်ရပြီလို့အဲ့လိုပုဂ္ဂိုလ်လဲစာပေတွေမှာခွဲပြထားတာရှိတယ်ပေါ့နော်အေးအဲ့ဒီမှာလူသားတွေဟာညာနာတမေယပရိသေတွေနေပြီဆိုရင်အားလုံးလူတွေကိုကြည့်မယ်ဆိုလို့ရှိရင်ဘဝတစ်ခုအစာပြုတ်လိုက်တဲ့အခါမှာဥပိ္ပခာတန်ဒီရဏကုသလဝိပ္ပစိတ်ကလေးနဲ့စာရင်စာမယ်ညာနာဝိပယုံမဟာဝိရစိတ်နဲ့စရင်စမယ်ညာနာတံပယုံမဟာဝိရစိတ်နဲ့စရင်စမယ်အဲ့ဒီစိတ်ကိုမျိုးတွေနဲ့စလာတဲ့ဘဝကလေးတစ်ခုလုံးဟာကံကနေပြီးတော့ပြစ်ချပေးလိုက်လို့ဘဝတစ်ခုပြန်ပြီးတော့ပရိသေရေဆိုတဲ့အဲ့ဒီကိုရလာတဲ့ဘဝတစ်ခုအစားပြုတဲ့စိတ်ကလေးဟာစဆာခြင်းကိုအတိတ်ဘဝနဲ့ဆက်မပြတ်အောင်ပြန်ပြီးတော့ဆက်ဆက်မှုကံအတိတ်ကနေဖန်ပြီးပြလိုက်လို့ပြန်ပြီးတော့ဆက်မိသွားတယ်သုတိနဲ့ပြန်ဆက်သွားတယ်ပေါ့အတိတ်ဘဝကတေဆိုတဲ့စိတ်ကလေးနဲ့ဒီဘဝမှာဖြစ်ဆိုတဲ့စိတ်ကလေးနော်လူကမွေးတာကတော့လူသားဖြစ်ပြီးတော့မွေးတာကတော့ကြာကောင်းကြာလိမ့်မယ်စိတ်ကမပြတ်မသွားဘူးသ
สุติไส้ဆိုတာဖြစ်တာနဲ့တကယ်ရိဒိရိစိတ်ကနောက်ပါဆက်ထားတယ်အဲ့ဒီပရိဒိရိစိတ်တွေတည်ပြီးတော့လူရဲ့ထွားကြိုင်မှုဆိုတာခုနကအင်ဘရီယိုနစ်တို့ဖီတပ်စ်တို့လာဖို့ကတော့အများကြီးပေါ့နော်အဲ့ဒါတွေကနောက်မှလာမှာကိုယ်ကဆယ်လာလူဒီလိုဖြစ်လာတာပေါ့အဲ့ဒါယုတ်တရားတွေရဲ့တဖြည်းဖြည်းကြီးထွားလာမှာနန္တရားရဲ့ဖြစ်စဉ်ကတော့สุติဆိုတာနဲ့တကယ် ကံတက်ကနေပရိသေရိဆိုတာခါရဖန်ဒီလိုက်ပြီဖန်ဒီလိုက်ပြီးတော့ဖြည်းဖြည်းချင်းကြီးပွားလာကြီးလာဒါကဒီကပတေကလို့အန္တဇရလို့ဆိုတဲ့အန္တဇဆိုတဲ့ဇလာပုဇဆိုတဲ့ခပတေကတတ္တဝါလေးပေါ့အမိဝမ်းထဲမှာလူဖြစ်ရတဲ့ပုဂ္ဂိုလ်တန်တေရဇဆိုတာကြတော့လူကောင်းလုံးပြီးပြီးသေးသေးကလေးဖြစ်လာဩပပါတိကဆိုတာတော့တတလုံးမှာရမယ့်စိုက်အတိုင်းအရွယ်အစားတိုင်းဖြစ်လာ ပရိသေရိဒီဝုန်ဒီနေမျိုးရှိတယ်အဲ့ဒါလို့စလိုက်ထားတဲ့ကြိုင်နဲ့ပထမဆုံးစိတ်လေးကိုပရိသေရိလို့ခေါ်တယ်ခေါ်ပြီးသူကပြတ်သွားပြီနောက်ထပ်အလားတူစိတ်လေးကပြန်ပေါ်လာတယ်ဖြစ်လာတယ်ပြန်ပြီးတော့ဖြစ်နေတယ်ဘာကြောင့်ဖြစ်တာတော့ဆိုကံရဲ့အရှိန်ကံရဲ့အရှိန်ဟောင်းကြောင့်သူကသွားနေမှာပဲဖြစ်နေမှာဖြစ်နေလိုက်တာတကယ်လုံးနဲ့ဒီစိတ်ကလေးက เซเซมะเปียตุဖြစ်နေမယ်နောက်ဆုံးဘဝတစ်ခုအဆုံးသတ်ပြီဆိုပြီးတော့สุติဆိုတဲ့စိတ်ကလေးဖြစ်လာတယ်အဲ့ဒါကไลน์ตะไลน์လို့ခေါ်တယ်လူတွေရဲ့တတ်တော့အဲ့ဒါကိုနိုင်ငံခြားတိုင်းတွေနားလဲအောင်ဘုန်းကြီးတို့ဘလူးไลน์လို့ပြောအပြာไลน์အပြာไลน์ဆိုတော့ငြိမ်သက်ပြီးတော့နေတယ်လှုပ်ရှားမှုမရှိဘူးလက်ရှိဘဝနဲ့ဘာမှဆက်ဆက်ထားတာမဟုတ်ဘူးเนาะငြိမ်ပြီးတော့နေတယ် ဒီကိန်းဝမ်းထဲမှာတရေတီးနေတဲ့အချိန်လိုပဲတရေတီးစအချိန်လိုပဲငြိမ်သွားတယ်တေတော့လည်းငြိမ်သွားတာပဲမဟုတ်လားအဲမသိခင်အိတ်နေတော့ရောငြိမ်နေတာပဲအဲ့ဒီစိတ်တွေဟာဒါဝီတိမုတ်စိတ်တွေလို့ခေါ်တယ်ဝီတိမုတ်ဆိုတာ process of free လို့ပြန်တာဒါဖြင့် process ဆိုတဲ့စိတ်တွေကြတော့ဘာဖြစ်လို့လဲစဉ်းစားရရှိဒါဖြင့်အခုပြောခဲ့တဲ့ပရိသေရိစိတ်တို့ ဘဝစိတ်တို့သုတိစိတ်တို့ဟာသူကဖြစ်စဉ်ကြီးတစ်ခုအနေနဲ့ဒီတသက်တာနှစ်ပေါင်းများစွာရမ်းနေတာနှစ်ပေါင်းများစွာပြေးနေတာတွားနေတာနှစ်ပေါင်းများစွာထက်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 ဖြစ်နေတာစဉ်စဲမပြတ်ဖြစ်နေတာသူ့မှာမပြောင်းနိုင်မီးလေးကိုစထွန်းလိုက်တယ်ပထမဆုံးနင်းလာတဲ့မီးရောက်ကလေးကတဘောမှာပထမဆုံးနင်းတဲ့မီးရောက်ကလေးရှိသလိုနောက်ဆုံးဖျောင်းစီနဲ့ ဩမိစာကုံသွားလို့နောက်ဆုံးတောက်တဲ့မိတော့ကလေးရောမရှိဘူးလားအဲ့ဒီနှစ်ခုကြားမှာလဲနေတာလေးရောမရှိဘူးလားအဲ့ဒီမိတော့တွေဟာစဉ်စက်မပြတ်တောက်နေတာဟာအကြောင်းတရားတွေကဆက်ပြီးဖန်တီးပေးနေတာအကြောင်းတရားတွေကဆက်ပြီးတော့ဖန်တီးပေးနေတာထို့အတူပဲလူရဲ့ဘဝမှာဖျောင်းနိုင်မိလေးထွန်းလိုက်တယ်လို့ပဲငြိမ့်နေကြည့်အောင်သူ့ရဲ့ဖျောင်းနိုင်ရှည်ရှည်သလောက်သူက မိစီဖျောင်းစီရှိရှိသလောက်မိစာရှိရှိရှိသလောက်ဟုတ်လားညာလုံးပေါက်ဖျောင်းနိုင်လို့ရှိတာပေါ့နော်ဒီခဏလေးကုံသွားတဲ့ဖျောင်းနိုင်လည်းရှိတာပဲအဲ့တော့လူ့ဘဝမှာဖျောင်းနိုင်မိလေးထွန်းလိုက်တယ်လို့စပြီးတော့ပေါ်လာတဲ့စိတ်ကလေးကိုသတိစိတ်လေးလို့ခေါ်သတိစိတ်လေးနောက်ဆုံးပြီးတော့လေးကိုသုတိစိတ်လို့ခေါ်ပြီးတော့အလေဝဲငါဟာတွေကိုဘုံဝင်စိတ်လို့ခေါ်ကြရတယ်တဘောမှာအဲ့ဒါလို့ပဲအဲ့
ကျွန်တော်အားကြောင့်နောက်ဆုံးမှာဒီလောဘပျက်စီးသွားတဲ့အဆင့်ကိုရောက်သွားတာလေဆိုရင်ကံရဲ့ဆွမ်းအားကံရဲ့အရှိန်အဟုတ်ဘုရားတရားဝါပြောခဲ့တယ်ညာတစ်ချောင်းကိုပြက်လိုက်တယ်ဆိုလို့ရှိရင်နောက်ကပြက်အားရှိတဲ့လောက်သူကသွားတယ်ဒုံမြန်ပြက်လိုက်လို့ရှိရင်လည်းဒုံမြန်ရဲ့ပြက်အားရှိတဲ့လောက်သူသွားနေတယ်အကုန်သွားရင်ကြာသွားတယ်အဲ့ဒါလိုပဲကံရဲ့အရှိန်နဲ့သူကသွားနေ ကံရဲ့အရှိန်နဲ့သွားနေလိုက်တာအသက်80ကျော်မဲ့အရှိန်မဲ့လူဆိုရင်အနှစ်ပေါင်း80ဖြစ်မှာပေါ့ဒီစိတ်ကလေးကနော်သွားနေမှာပေါ့စဉ်းစားမပြတ်သွားနေအဲ့ဒီဖြစ်စဉ်လေးတခုကဒါပြန်သူကဘာအာယုံနဲ့သွားနေတာတော့လို့မေးလို့ရှိရင်သူ့မှာကိုယ်ပိုင်အာယုံလေးရှိအဲ့ဒီကိုယ်ပိုင်အာယုံလေးကအသက်မဟုတ်ဘူးမဖြစ်ခင်ကယူထားတဲ့ကိုယ်ပိုင်အာယုံလေးတွေရှိတယ်လူတယောက်မှာမသေးခင်မှာ
ရိတ်မဲကြီးကိုလာပြီးတော့နှွမ်းမိုးနေတာတေကနေယူနေမှာစိတ်ကိုလာပြီးတော့နှွမ်းမိုးထားတဲ့အာယုန်တွေရှိတတ်တယ်လူမှာတေကနေပြီဆိုလို့ရှိရင်တစ်ခုခုကလာပြီးတော့နှွမ်းမိုးနေရှိနှွမ်းမိုးတယ်ဆိုတာကိုလုံးခဲ့တာတွေကိုပြန်တတိယနေတာလဲနှွမ်းမိုးတာเจ้าญาติถ้าป้อนี่ล่ะแล้วน้อมมูล่ะเว้ยคู่มาอติสันป้อล่ะล่ะแล้วน้อมมูนี่ล่ะเว้ยกูสึกเลยมาน้อมมูล่ะละเตกันนี่มาဆိုတော့ရှင်အဲ့ဒါကိုစာပေလို့ပြောလို့ရှင်ကံအာယုံကာမနိမိတ်အာယုံဂတိနိမိတ်အာယုံလို့အာယုံ၃မျိုးနဲ့မပြီးတာအဲ့ဒီအာယုံ၃မျိုးဆိုတာဒီအာယုံ၆ပါးတဲ့ကပဲဟုတ်လားတိရမဟုတ်ဘူးเนาะအာယုံ၆ပါးတဲ့ကဟာကိုပဲပြောတာလူပါယုံနဲ့ဖြစ်ခြင်းဖြစ်မဲ့တတ္တယုံဖြစ်ခြင်းဖြစ်မဲ့ခန္ဓာယုံဖြစ်ခြင်းဖြစ်မဲ့ကိုယ်စိတ်ကိုလာပြီးတော့လွှမ်းမိုးနေတယ်။အိမ်မဲ့မဲ့တယ်လို့ခြံတဲ့ပုဂ္ဂိုလ်တွေကမမြင်ရပေမဲ့သူကမြင်နေရလွှမ်းမိုးလာ။ဒါကြောင့်မလို့ဒီနေ့ကအမေရိကန်လာတဲ့အမျိုးသမီးတယောက်ကရှောက်တယ်ဒီမိန်းကောင်းနဲ့ပတ်သက်ပြီးအမေးဘူးတဲ့မေးတယ်။သူကလူတွေရဲ့နောက်ဆုံးအချိန်ဆိုပါလို့ခုလိုမရတဲ့ယောဂါရှိကုလို့မရတဲ့ယောဂါတွေဖြစ်ပြီးနောက်ဆုံးချိန်ရောက်နေတဲ့လူတွေကိုပြုစုရတဲ့နတ်ဆင်ဟုတ်လို့ပါလို့လို့ပါသူကနတ်မှအလုံးလုံးလာအလုံးလုံးလာလူတွေတိတ်သွားတာကိုသူကစောင့်ကြည့်နေရတဲ့အလုံးတစ်ခုရှိတယ်စောင့်ကြည့်ခဲ့တဲ့အလုံးရှိလို့ရှင်တချို့ကြတော့ဒီတေကနီးလေးမှာဘာဖြစ်လာလို့ဆိုမျက်နှာလေးကပြုံးလာတယ်ပြုံးပြီးတော့တိတ်သွားတာလည်းရှိတယ်တချို့ကြတော့မျက်လုံးကြီးပြူးလာပြီးပြဇာတ်ကြီးပြဲပြီးတော့အဲဒီကြောက်ကြောက်လန့်ပြီးတော့ရုံးကံပြီးတိတ်သွားတဲ့လူတွေလည်းရှိတယ်။တိမ်ပုံတိမ်နီးလူတွေအများကြီး။အဲဒါဘာဖြစ်လို့ဒီလိုဖြစ်တာတော့မေး။ဘုရားတရားတော်ရတေကန်ဒီမှာဆိုလို့ရှိရင်ကုသကောင်းမှုအကျိုးပေးလှည့်ကြတဲ့ပုဂ္ဂိုလ်တွေကြတော့ဘာတွေမြင်တော့ဆိုပြောစရာအာယုန်တွေမြင်တယ်။မိတ်ဆွေတဲ့ငါတွေကသူ့ကိုလာပြီးတော့ခေါ်ကြတယ်ဖိတ်ကြတယ်လှပါတဲ့တိုက်ကြီးတွေဥယျာဉ်ကြီးတွေလည်းသူရောက်သွားတယ်အဲ့ကြပြုံးနေမှာပေါ့မဟုတ်လားဓမ္မိကဥပဒကကြီးဆိုရင်သင်္ကန်းကြီးကြတော့ဘာလုပ်လို့ဆိုရင်လက်ပြေကယထာ80ဆိုက်လာဒါသူမျက်စိနဲ့တော့မြင်နေတာပဲနားနဲ့လည်းကြားတာနတ်တွေစကားပြောနေတာသူကနားကြားတယ်ကြံတဲ့လူကမကြားဘူးမကြားတော့ကြံတဲ့လူတွေကအဲဒီကောင်ကြောင်သွားပြီလို့အောင်းမယ်မဟုတ်ဘူးသူကကြားနေတယ်နော်မျက်စိကလည်းမြင်တာပဲသူကတရားနာနေတဲ့အချိန်မှာဒါကောင်းငင်ရဲ့ယထာရေခါလဲနာယထာ6ဆင်းနတ်ကြီး6ဆင်းကနာယထာတွေမောင်းလာမောင်းလာပြီးတော့ရောက်လာတဲ့အခါကျတော့ပြောကြတဲ့အလူရဲ့သူ့ရထားတဲ့လိုက်ခဲ့ပါသူ့စီလိုက်ခဲ့ပါသူ့စီလိုက်ခဲ့ပါနဲ့ဝိုင်းခေါ်ကြတာပေါ့အခုဘာစကားမှာစပယ်ယာတွေခေါ်နေတယ်လို့ပဲအဲ့ဒါလို့ခေါ်နေတဲ့အခါမှာသူကတရားနာရင်ကနေပြီးတော့အနောက်ရှက်ဖြစ်မှဆိုလို့နေကြပါအောင်နေကြပါအောင်လို့ပြောအဲ့ဒါဒီသူမျက်စိထဲမှာမြင်နေတာအခုပြောတဲ့အာယုန်တွေမြင်နေတာတေကန်နေပြီလေအဲ့ဒါတွေမြင်နေတဲ့အခါကျတော့နေပါအောင်နေပါအောင်ဆိုတော့ဘုန်းကြီးတွေသူတို့ပြောတာမှလို့ရလိုက်ကြပြီးတော့ကြောင်းပြန်သွားကြနောက်တော့မှသူကအဲ့ဒါနိုင်ထားတွေကခေါ်တဲ့အကြောင်းရှင်းပြဟောဒီလိုမဟုတ်လားအဲ့တော့ကောင်းရတဲ့ပီတိဆိုလို့ရှိရင်ကောင်းတဲ့ထားတွေကနေလာခေါ်သွားတယ်ကောင်းတဲ့လူတွေကလာအဲခုနကကြောက်ကြောက်လန့်လန့်ဓမ္မတွေကြတော့ခုနကလူနဲ့ကြီးရောက်လာရောက်လာပြီးတော့ကျိုးနဲ့တုတ်ခေါ်သွားတယ်ဆွဲခေါ်သွားတယ်ဓာမိုးခေါ်သွားတယ်ဒါမျိုးတွေကြတော့ခုနမျက်လုံးကြီးပြူပါဇာကြီးဟာပြီးတော့ကြောက်လို့ဆိုအဲ့လိုမျိုးပေါ့ဒီလိုဖြစ်တယ်အဲ့တော့လူဟာကောင်းရသူကလေးအဲ့ဒီအာယုန်တွေကဒီအတုအယောင်အာယုန်တွေမဟုတ်ဘူးသူ့ဖို့မှာအစ်စ်မှန်နေကြည့်ပဲစိတ်တူကျဲဆိုကြည့်လေတေကန်ဒီလေးမှာနတ်တွေကရောက်လာကြတယ်တဲ့ယုတ်ကဆိုးနတ်တွေတို့ဆေးပင်တွေစောင်းတဲ့နတ်တွေတို့အကုန်လုံးနတ်တွေကရောက်လာကြပြီးတော့သူ့ကိုဝိုင်းပြီးတော့ဘာပြောကြတော့ဆိုစိတ်တူကျစိတ်တူကျစိတ်ကူးမလွဲနဲ့နောင်ဘဝဆက်ကြံမင်းဖြစ်အောင်ဆူတောင်းလိုက်ဆက်ကြံမင်းဖြစ်အောင်ဆူတောင်းလိုက်သူ့ကိုဝိုင်းပြီးတော့ဆက်ကြံမင်းဖြစ်အောင်ဆူတောင်းခိုင်းကြအဲ့ဒါသူကကြားနေတယ်သူ့ကိုဝိုင်းပြောတယ်နတ်တွေရောက်လာတာလည်းသူမြင်တယ်ခြံနဲ့လူတွေကမမြင်ဘူးမမြင်တော့သူကဘာပြောတော့ဆိုဟိဒါလည်းမြဲတဲ့အရာမှမဟုတ်ပဲဒါလည်းခိုင်တဲ့အရာမှမဟုတ်ပဲနဲ့ပါဇက်ကပြန်ပြောသူကတော့နတ်တွေကိုပြောတာပဲကြံတဲ့လူတွေကတော့ဟာရောင်းနေတယ်လို့ထင်နော်ရောင်းပြီးတော့ပြောတယ်လို့ထင်ရောင်းပြီးတော့ပြောတယ်ထင်တော့အနန္တကသူ့ဆွေတွေမျိုးတွေကဟဲ့တတိထားပါတတိထားပါဟိုရောင်းပြောဒီရောင်းပြောမပြောနဲ့ပေါ့လေဇ
ကျွန်တော်ဒီကနေ့မှာဒီလိုပဲဘယ်သူမျိုးပဲဖြစ်ဖြစ်အကောင်းတဲ့အစုံနှမျိုးမျိုးတစ်ခုလို့တစ်မျိုးမျိုးတစ်ခုလို့လာပြီးတော့ထင်းနေမှာပဲအဲ့ဒီထင်းနေတဲ့အချိန်လေးဒီအာယုံရဲ့လွှမ်းမိုးမှုအောက်လေးမှာသုတိစိတ်စကြာပါတယ်ဒါပေမဲ့ဒီသုတိစိတ်လေးကအဲ့ဒါကိုအာယုံပြုနိုင်တာမဟုတ်ဘူးခဏမျက်တောင်ခတ်လိုက်တယ်လို့ပဲသူကတော့လက်ရှိအာယုံပဲသူအာယုံပြုတာနော်သုတိစိတ်လေးရဲ့ရ
အဲ့ဒီရသွားမမှုလေးနဲ့ကံအတိတ်ရဲ့အရှိန်အဟုန်နဲ့သူကလွန်မှုအဲ့ဒီအာယုံလေးကိုအမိပြုပြီးတော့နောက်ထပ်ပရိသေရိစိတ်လေးကပေါ်လာကံကနေဖန်တီးပေးလိုက်အဲ့တော့စိတ်မှန်လို့ရှိရင်အာယုံရှိတယ်အာယုံမရှိတဲ့စိတ်တော့မရှိဘူးအဲ့ဒီကံကမနမိတ်ဂတိနမိတ်မတိခင်ကထင်းနေတဲ့လွန်မှုတဲ့အာယုံပေါ်မှာအဲ့ဒီအချိန်မှာကံကအဓိကပရဏာဖြစ်တော့ကြောင့်မြတ်စွာဘုရားကံမံခိတံကံဟာအဲ့ဒီအချိန်မှာလည်းမြည်ပဲဝိညာဏဖြစ်ဆံသတိမျိုးစေ့လေးကြာကံကပေးထားတဲ့အရေးကြီးပေါ်မှာဝိညာဉ်မျိုးစေ့လေးကြာသတိစိတ်ကလေးပေါ်လာကံမံခိတံဝိညာဏဖြစ်ဆံတဏတဏိဟောလို့မြတ်စွာဘုရားဟောတာကံမံကံဆိုတာခိတံစက်ပြိုးချက်ချတဲ့မြည်ပဲမြည်ခွက်ပဲဝိညာဏဖြစ်ဆံတတိစိတ်ကလေးကမျိုးစေတဏတဏိဟောတွေ့တာမှုလေးကအစီအစေးပဲတဏကအစီအစေးပဲဆက်ရှိတယ်ဘဝတစ်ခုမှာခုနကအာယုံကိုပြထားတဲ့အချိန်လေးမှာတွေ့တာတဲ့စိတ်ကလေးပေါ်လာတွေ့တာတဲ့စိတ်ကလေးပေါ်လာတယ်အဲ့ဒီတွေ့တာတဲ့စိတ်ကလေးလည်းပေါ်လိုက်ရောခုနကမျိုးစေ့လေးကပြန်ပေါက်သွားဘဝတစ်ခုရပါဘူး။အဲ့ဒီအချိန်မှာတွေ့တာမှုဆိုတာပေါ်လာတတ်တယ်။ဒီကနေ့မှာအတွေ့လဲမှားတတ်သေးတယ်နော်။မိပူဇော်တဲ့ပုံနာကြီးတယောက်လယ်ဒီစာရင်းရေးထားတဲ့စာအုပ်ထဲမှာရှိတယ်။မိပူဇော်တဲ့ပုံနာကြီးတယောက်သူဆရာပုံနာကြီးတယ်လာပြီးအားပေးကြတယ်ဒီကနေ့မှာ။မိဘာရီမြင်နေတော့ဘာရီမြင်နေတော့ဆိုမိဘုံကြီးမြင်နေတယ်။အေးမေပြမပြေသွားတော့မှအဲ့ဒီမိဘုံကြီးပဲ။အဲ့ဒါမင်းပြမပြေရောက်မှလို့ဆိုသေးတော့ငဲကြပါအကြီးပုံကြီးငဲပြီဖြစ်ဒီမတရားကြီးမဟုတ်ပဲငဲပြီဖြစ်နော်အဲ့လိုဘဝတစ်ခုမှာတေခဏီမှာစိတ်ကယူထားတဲ့အာယုံပေါ်မှာဆွဲပြီးတော့ကံဆိုတဲ့လေပြေပေါ်မှာဝိညာဉ်မျိုးစေ့တွေပေါက်သွားတာပဲတဲ့တဏှာကတွေ့တာလိုက်တယ်ကံတရားကနေပြစ်ချသွေးလိုက်တယ်ဘဝတစ်ခုဆက်တယ်ဒါကြောင့်မို့လို့အခုဘုန်းကြီးတို့တွေအတိတ်ဘဝကနေပြစ်ချပေးလိုက်တဲ့သတိမျိုးစေ့လေးနဲ့အခုဒီမှာလူလာဖြစ်နေကြတော့ပရိသေစိတ်ဘဝစိတ်သုတိစိတ်ဆိုတဲ့ဘုန်းကြီးတို့ရဲ့ရရှိထားတဲ့ဒီဝိထိမုတ်စိတ်ကလေးတွေဟာဘာလို့အာယုံပြုတ်နေလို့ဆိုရင်အတိတ်ဘဝကပေးခဲ့တဲ့ကံအာယုံသို့မဟုတ်ကာမနိမိတ်အာယုံဂတိနိမိတ်အာယုံအဲ့ဒါကိုအာယုံပြုတ်ပြီးတစ်သလုံးနေတိုင်းသွားနေတာပြောင်းလို့မရဘူးပြောင်းလိုက်ရင်ဘဝပြောင်းသွားမှာပေါ့ပြောင်းလို့မရအဲ့ဒါကိုဘလူးလိုင်းလို့ပြောတာเนาะအဲ့ဒါလူကမသိဘူးသိနိုင်စွာလည်းမရှိဘူးစိတ်ကပဲသိတဲ့အာယုံနဲ့ကြားရတယ်เนาะအဲ့ဒီလူဘဝတသက်တာတစ်ခုလုံးဟာကြည့်ပရိသေစိတ်လေးကအစာပြုံးလာတယ်ထိုးစိတ်ကလေးရဲ့ဆင်းဆဲမပြတ်ဖြစ်နေဖို့ရဲ့ဆက်လက်ပြီးတော့ဖြစ်နေတဲ့စိတ်တွေကိုဘဝင်စိတ်ဘဝမပြတ်ခြင်းအကြောင်းဖြစ်သောကြောင့်ဘဝင်လို့ခေါ်တယ်။နောက်ဆုံးဘဝတစ်ခုကနေရွေးချယ်ရောပြောင်းရွှေ့သွားတာဖြစ်သောကြောင့်သုတိလို့ခေါ်တယ်။ဒီစိတ်သုံးခုရဲ့အာယုန်ဒီဘယ်တော့မှပြောင်းလဲချက်မရှိ။တဘဝမှာဆိုလုံးဝတူတယ်လို့ပြော။ဧကမေဝတထေဝေကဝိသင်္စေကသာတိ။ဒီပရိသေရိဘဝင်ဆိုတဲ့ဒီစိတ်သုံးခုဟာပရိသေရိဘဝင်သုတိဆိုတဲ့ဒီစိတ်သုံးခုဟာဘယ်တော့မှတဘဝမှာမပြောင်းဘူး။ကြောင်းသွားရင်လည်းတဘွားမခေါ်တော့ဘူးနှစ်ဘွားသုံးဘွားဖြစ်ပုံမှာပေါ့အဲ့တော့တဘွားဆိုတဲ့အနေထားဟာပြောင်းလဲမရှိဘူးပေါ့ဒီစိတ်နဲ့ပဲသွားနေတယ်လို့ဒီလိုမှတ်အဲ့ဒါကဝိထိမုတ်စိတ်တို့ရဲ့ဖြစ်စဉ်ပဲအဲ့ဒီဝိထိမုတ်စိတ်တို့ရဲ့ဖြစ်စဉ်ဟာအခုလက်ရှိဘဝမှာလက်ရှိကိုအသုံးပြုပြီးတော့ဖြစ်ပေါ်လာလည်းမဟုတ်ဘူးစက္ကုဒ္ဒါရကဝင်လာတဲ့အာယုံကိုလည်းမယူဘူးနော်
အတိတ်ဘဝကမှတ်ထားတဲ့အာယုံနဲ့သွားနေတာနော်အေးအခုဘဝရောက်လာပြီရောက်လာတဲ့အခါဘုန်းကြီးတို့မဖြစ်တော့ဘူးယစီကလည်းရှိလာပြီနားလည်းရှိတယ်နှာခေါင်းရှိတယ်လျှာရှိတယ်ကိုယ်ရှိတယ်မနှောရှိတယ်ဆိုပါစို့ဒါအချောင်းပါရှိတယ်အဲ့ဒီကြွားရချောင်းပါမှာထင်းလာတဲ့အာယုံနဲ့အလုံးလုံးတဲ့စိတ်ကပေါက်ဖွာလာတာဒါကပေါက်ဖွာလာတဲ့စိတ်ကြီး นกุเป็งโกสึกกะปริตุยสึกโกเป็งสึกสิทธิ์ฐานะโกสึกกะเลยวะเอ้อน่ะวิถีมุสึกอีเอ้อวิถีสึกสรอะคุเล็กสิบัวมาญัสสิกะเมียนไล่เดอะอะเส้นอายุนากะจ้าไล่ยะเดอะตันอายุนักข้องกะนันไล่ยะเดอะนันชุไล่ยะเดอะอะนะอายุเลียกะนี่ปิเลเยไล่ยะเดอะยะละอายุ ခန္ဓာကိုယ်ကနေထိတွေ့လိုက်ရတဲ့အထိတွေ့အာယုံနဲ့နော်စိတ်ထဲကနေစိတ်ကူးချန်စီပြီးတော့ယူရတဲ့ဓမ္မအာယုံဆိုတဲ့ဓမ္မအာယုံအဲ့ဒီအာယုံတွေနဲ့ဝင်လာတဲ့အခါကျတော့ဒီစိတ်တွေမဟုတ်တော့ဒီစိတ်မဟုတ်ဘဝင်စိတ်ဘဝင်စိတ်ဆိုတာကဒီအာယုံတစ်တွေဝင်လာလို့ရှိရင်ပြတ်တောက်သွား ဒီအသစ်တွေဝင်မလာဘူးဒီအသစ်တွေရဲ့အနောက်ဆက်ရှိဘူးဆိုသူကရန်နေမှာပဲဒါသွားနေမှာပဲသူစဉ်းစားမပြတ်သွားနေမှာဓာရကနေပြီးအာယုံအသစ်တွေကဝင်လိုက်ပြီဆိုရင်အဲ့ဒီဝင်လာတဲ့အာယုံအသစ်နဲ့အလုံးလုံးတဲ့စိတ်တွေကြတော့ဝိသိစိတ်လို့ခေါ်တယ်အဲ့ဒါက process mental process ခုနကတည်းကပရိသေတွေဘဝင်သုတိဆိုတဲ့စိတ်ကို process free ဝိသိမုတ်စိတ်လို့ခေါ်တယ်။ဟောဝိသိမုတ်ဖြစ်စဉ်ကဒါပဲရှိတယ်နော်အတိတ်အာယုံနဲ့ run နေတယ်ဝိသိစိတ်ကြတော့အာယုံအမျိုးမျိုးနဲ့ run အာယုံအမျိုးမျိုးနဲ့ခီးသွားမယ်သူကကြည့်ခေါင်းကြီးတွေပရိသေတွေစိတ်ပြီးလို့ရှိရင်ပါလာတော့ဆိုဘဝင်စိတ်လာတယ်အပြီးဝမ်းထဲမှာစဆာရင်ဘဝင်စိတ်ဘဝင်စိတ်တွေဘလောက်ဆက်လာတော့ဆိုပရိသေတွေစိတ် ချုပ်သွားတာနဲ့တိုင်နဲ့သူပရိသေတွေစိတ်တွေကထပ်ထပ်ပြီးတော့ပေါ်လိုက်တာနောက်ပေါ်လာကြတော့ပရိသေတွေလို့မခေါ်တော့ဘူးဘဝင်စိတ်လို့ခေါ်တယ်16ချက်ထိအောင်16ချက်ထိအောင်ပေါ်လာတယ်။စာပေရပြောရတယ်နော်16ခုပေါ်လာတယ်ဆိုပရိသေတွေစိတ်ကတခုဘဝင်စိတ်က16ခုဆို18ခုဖြစ်လာပြီ။ပြီးပြီဆိုတဲ့အခါကျဘာပေါ်လာလို့ဆိုမလို့တော့ဝိဇ္ဇာလို့ခေါ်တယ်ဘဝတခုအတိတ်တွေးရှိလာခဲ့ပြီလေ ကံကပေးလိုက်လို့ဘဝတခုအတိတ်တွေးရှိလာသည်အတွက်ကြောင့်မလောရတာဝိဇ္ဇာဆိုတဲ့အာယုန်အတိတ်ကိုရယူတာဒါအမိဝမ်းထဲမှာဖြစ်တာကိုပြောတာနော်အာယုန်အတိတ်ကိုရယူလိုက်တဲ့မလောရတာဝိဇ္ဇာတကားဖွင့်ပေးတဲ့မလောရတာဝိဇ္ဇာစိတ်ပေါ်လာတယ်ပေါ်လာပြီးတဲ့နောက်ခုနကတည်းကပြောခဲ့တယ်ဝိညာဏံဘီဇံတဏှာတဏိဟောတွေ့တာမှုကလေးကလာတယ်တကားဖွင့်ပေးလိုက်တာနဲ့တကယ်နဲ့ကိုရလာတဲ့ဘဝလေးကို
ကျောင်းလေးတွေမွေးကြရတယ်မင်းလူဖြစ်ချင်လားဆိုကျောင်းမှာမဟုတ်ဘူးသူကသူ့ဘဝသူပြောနေတာသူ့ဘဝသူပြောနေတာတိရစ္ဆာန်လေးတွေသွားကြည့်သူ့ဘဝသူပြောနေကြတာမပြောခွေးလေးတွေပဲကစားမလဲကစားနာဆိုပြောနေကြတာပေါ့နော်တိရစ္ဆာန်လေးတွေလည်းသူကလည်းသူပြောနေကြတာပဲသူ့ဘဝလေးတွေအဲ့တော့ကြည့်ဘဝတစ်ခုစလာတာနဲ့တည်းနဲ့ပရိသေရိစိတ်တွေပရိသေရိပြီးတဲ့နောက်ဘဝ 16ပြည့်ပြီးပဲစိတ်ပင်မှာတော့ဝင်လာလို့ဆိုတော့တွေ့တာမှုဆိုတာဘဝနိကန်တိရလာတဲ့ဘဝလေးပေါ်မှာခြေနဲ့တယ်ဆိုဘဝနိကန်တိပေါ့ဒါပြင်ငရဲ့ရောက်တဲ့လူရောဒီလိုခြေနဲ့မှုရှိတာလားလို့ဆိုငရဲ့ရောက်တဲ့လူကလည်းထိတ်ချမှဓမြမှန်းသည့်ဆိုတော့မထီသေးခင်လေးတော့သူလည်းသဘောကျတယ်ငရဲ့မိတောင်ရွှေတောင်မှတ်နေတဲ့ရုပ်တရက်တော့ခုနကပုံသားကြီးလို့ဒီ ဒီနေတော့အဗ္ဗမပြေရောက်မှလို့ဆိုခုံစင်းတယ်မိဘူးကြီးဖြစ်ပုဂ္ဂရာလေးတွေတွေ့ဘူးတယ်မဟုတ်လားဘုရားနဲ့မိတွေထွန်းတာပဲလားပူမန်းသိရင်ပဲဆင်းမလဲသူတို့လည်းကြောက်တာပေါ့တေးမှာတော့သူတို့စိတ်ထဲမှာရွှေရောင်ကြီးလို့ထင်နေတာမတန်မှတဲ့ထဲဆိုပြီးခုံစင်းတာပေါ့အဲ့အဲ့လိုမျိုးလိုပဲ
ငရဲဘဝလည်းပဲပျော်စရာကြီးလို့အောင်းပေးပြီးတော့ဟာဒီနေ့ကလူစီလိုက်လဲဆိုသွားလိုက်အဝီစီရောက်သွားအဲ့လိုပဲအမတန်စီကားတဲ့နေရာတွေကအကုန်လုံးတရိษံဘုံလို့ကြိတ်တာဘုံလို့ငရဲဘုံလို့အလုံးစီကားတာအာယုထဲမှာသွားပြီးတော့စီကားတာဆိုပြီးတော့ဝင်သွားလိုက်တာပဲလေကိုရောက်တော့မှဒုက္ခတွေတွေ့အဲ့ကျတော့လုံးမကြိုက်တော့ဘူးပေါ့အဲ့ဒါကြောင့်မို့လို့ဘဝတစ်ခုအစားပြုတဲ့အခါမှာဘဝနိကန္တိကလောဘဇောတဲ့ဘဝကိုကြိုက်တဲ့လောဘဇောအရင်စောတယ်ဒါမို့ဒီကရောဆရာကြီးကအဘိဓမ္မာတင်္ဃာကျမှာလောဘဥစိတ်ကိုဘာလို့ပြတာတုံးဆိုတော့လူတွေဟာဘဝကိုစတဲ့အခါမှာလောဘနဲ့စတာဖြစ်လို့တဲ့အဲ့ဒီစိတ်လေးကိုအရင်လေးပြတာပါပြောနော်ရသော်ဗျာဟောတာအကုသိုလ်ကစမဟောဘူးကုသိုလ်ကစဟောတာဓမ္မလေးကဒီမှာကုသလဓမ္မအကုသလဓမ္မအပြရတာဓမ္မကုသိုလ်ကစဟောတာဒါပေမဲ့လူဘဝစတာကုသိုလ်ကစဖြစ်တာမဟုတ်ဘူးအကုသိုလ်ကစဖြစ်တာမဟုတ်လောဘမှုစိတ်ကိုအရင်ပြအကုသိုလ်စိတ်ကိုအရင်ပြတယ်လို့ဒီလိုဆုံးထားကြောင်းရှာထားတာပေါ့နော်ကြောင်းရှာတာအေးအဲ့ဒီဘဝနိကန္တိဘဝကိုတွေ့တာမှုဆိုရယ်လောဘဆိုစောလိုက်အဲ့ဒီလောဘဆိုစောပြီးပြီဆိုမှဘဝတစ်ခုကရသွားပြီအောင်မြင်မြင်ပြီးသွားပြီအောင်မြင်မြင်ဖြစ်သွားပြီဘဝတစ်ခုရရင်ကောင်းတယ်ဆိုတယ်ဆိုအဲ့ဒီနောက်သွားရောအဲ့ဒါเนาะဘဝနိကန္တိလောဘဆိုအရင်ဖြစ်ပြီးရယ်ဟိုဘဝကြတော့ဘဝရဲ့တွေ့ကြုံတွေကအမျိုးစုံကြုံသွားပြီပေါ့အဲ့ဒီမှာပရိသေရေတို့ဘဝေတို့သုတိဆိုတာ thought free တဲ့အဲ့ဒါတွေကတသက်တာလုံးရှိအောင်သွားနေမယ်နောက်ဆုံးသုတိရောက်တည်ဖြစ်အောင်သွားနေမယ်သို့တော့ဝိသိစိတ်ဆိုတာတွေကြတော့အခုလက်ရှိဘဝရလာတဲ့ဘဝတစ်ခုမှာမျက်စိတကားကဆက်သွယ်လာတဲ့အာယုံနားတကားကဆက်သွယ်လာတဲ့အာယုံနှာခေါင်းတကားကလျှာတကားကခန္ဓာကိုယ်တကားကစိတ်တကားကဆက်သွယ်လာတဲ့အာယုံအဲ့ဒီဆက်သွယ်လာတဲ့အာယုံတွေနဲ့အလုံးလုံးတဲ့စိတ်ကြတော့ဝိသိစိတ်လို့ခေါ်ပါတယ်။အဲ့ဒီအာယုံတကားကနေပြီးတော့ဒီတကားကနေပြီးအာယုံတွေဝင်လာပြီးတော့စိတ်နဲ့လာစိတ်ကိုဖြစ်ပေါ်လာစေပြီးဆိုရင်အဲ့ဒီဆိုပါတော့အာယုံကနေတကားလာခေါက်တယ်ဆိုပါစို့တကားလာခေါက်လို့လိုးထလာတဲ့စိတ်ကတော့အာယုံအတိတ်နဲ့ပဲအလုံးလုံးတယ်အာယုံအတိတ်နဲ့လုံးလုံးလို့ရှိရင်ခုနကဘလူးလိုင်းလို့ခေါ်တဲ့ဘဝင်စိတ်အစဉ်ဟာပြတ်ထွက်တာပြတ်ထွက်သွားပြီးတော့ red line လို့ခေါ်တဲ့ဒီဝိသိစိတ်အစဉ်ဖြစ်လာတယ်။ဒါကြောင့်မို့လို့လူ့ဘဝဟာဒီအပြာဖြက်လိုက်အနီဖြက်လိုက်အပြာဖြက်လိုက်အနီဖြက်လိုက်နဲ့အဲ့ဒါလိုဘန်းနေမှာလို့ကဲဒီကနေ့တော့အဲ့ဒီဝိသိမုတ်စိတ်တွေရဲ့ဖြစ်စဉ်တစ်ခုကိုရှင်းပြလို့ပြီးသွားပြီ။လက်ရင်ကကြတော့ဝိသိစိတ်တွေရဲ့ဖြစ်စဉ်တစ်ခုကိုရှင်းပြတော့ပြမယ်။အဲ့လိုဖြစ်စဉ်တွေဟာမိမိရဲ့တဏ္ဍာမှာအမြဲတမ်းအာယုံကိုအကြောင်းပြုပြီးတော့အာယုံကလူတွေရဲ့တကားကနေပြီးတော့ဆက်သွယ်လာတဲ့အာယုံတွေကိုအမိပြုပြီးတော့စိတ်တတ်တွေကဖြစ်ပေါ်ပြီးတော့လာရတယ်ဖြစ်ပေါ်လာတဲ့စိတ်ကြီးထို့အာယုံနဲ့ဆက်သွယ်ပြီးတော့ဆက်ဆက်မပြတ်ဖြစ်နေကြတယ်ဆိုတဲ့သဘာဝတရားကိုသိရှိနားလည်ခြင်းဖြင့်ဘုရားမြတ်စွာဟောကြားတော်မူခဲ့တဲ့အမေတ္တမအရေးပါလာတဲ့နာမရူပပရိစ္ဆေဒဉာဏ်ပစ္စယပရိက္ခဉာဏ်ဆိုတဲ့ဝိပဿနာဉာဏ်ရဲ့အခြေခံဉာဏ်တွေကိုရှင်းတန်အောင်ကြည်တန်ကျုပ်အထောက်နိုင်ကြပါစေကုန်သတည်းတတဝါများစွာခေယံကွာချမ်းသာကြပါစေတတဝါများစွာခေယံကွာချမ်းသာကြပါစေမေတ္တာရေးချမ်းသုံးကားချမ်းငြိမ်းချမ်းကြပါစေမေတ္တာရေးချမ်းသုံးကားချမ်းငြိမ်းချမ်းကြပါစေသက်ရှိကြမ်းပါစိတ်ချမ်းသာတို့ရဆန္ဒပြည့်ပါစေတို့ရဆန္ဒပြည့်ပါစေ
Eshi Jamma Se Chanda Luya Sanda Bivali Polanda Dukha Pingasa Mita Pone Dutingama Manodara Dita Vedam Pawayam Dutugandaka Mita Pone Dutingama Supampu Amida Dehu Yamu Bawin Wilamene Yamjin Sheyong Ponson Yajin Yam Davida Jume Odom Nozum Yazwa Tadwadu Yi Manodara di Mimia Chusin, Eti Lindi, Yezin Pitin, Singalodi Udo, Ye, I need to night. Duka Bingaza, Wanda Shimu, Kumo Nuria, Chinu, Wet, Taya, Kumo Dara, Javanodi. Polanda, Wanda Shimu, Kumo Nuria, Chinu, Wet, Jon, Puguinja, Goni, Chibi. Duka Naga, Leoli, De Yoshet, Tinjan, Piti, Udo, Yanadi. Pawayandu Gongzo Matri Chang Nang Yeni Jawa Se Gong Dadi